ရဲ့ຢາတွေပေါ့နော်ပြင်းပြရဲ့ຢາတွေအခုနောက်ပိုင်းတော့လိုင်းမှာပြဿနာတွေအများကြီးတွေ့ရတဲ့အခြေအနေပေါ့နော်တွေ့ရတဲ့အဲ့လိုမျိုးရှုပ်ရှက်ခတ်နေတဲ့အခြေအနေတွေမှာကျွန်တော်စဉ်းစားမိလာတယ်ရှေ့အဲ့ဒါကပါလဲဆိုတော့ကျွန်တော်ရိုးရိုးရှင်းရှင်းလေးတွေ့ဖို့အလိုရပေါ့နော်ရိုးရိုးရှင်းရှင်းလေးတွေ့ဖို့လိုတယ်ပြီးတော့ကျွန်တော်ပြောနေကြစကားတိုင်းပဲကျွန်တော်တို့ဆန္ဒပြတုံးကပေါ့နော်ဆန္ဒပြတုံးကစိတ်ကိုကျွန်တော်တို့ကထားရမယ်အလုံးမင်္ဂလာပါ Freedom of Myanmar Channel မှာကြိုဆိုလိုက်ပါတယ်နေစဉ်တည်င်းသူတည်င်းကောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ channel ကို subscribe လုပ်တာဖို့တောင်းဆိုပါစေ။နိုင်ငံရေးဆွေးနွေးတုံ့တက်ချက်တွေကိုဝင်ရောက်ကြည့်ရှုပြီးလေးလာဝေဖန်တုံ့တက်ကြပါခင်ဗျာ။အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ကျွန်တော်ဆန္ဒပြတော့ကဘလို့စိတ်ထားလဲမင်းအောင်လိုင်ကိုတော်လန်မှုဒီစစ်တပ်ကြီးကိုဒီစစ်တပ်ကိုတော့မြန်မာစစ်တပ်ကိုပြည်သူနိုင်ငံတဲ့စစ်တပ်ကိုကျွန်တော်တို့တော်လန်မှုကျွန်တော်တို့ဘလို့စိတ်ထားလဲကျွန်တော်မှရိုးရိုးရှင်းရှင်းပဲရှိတယ်တော်လန်ရေးရတယ်ကျွန်တော်တို့မြို့မှာဆန္ဒပြတယ်ဟဲ့လားလက်ကောင်းချောင်းထောင်းတယ်မရဘူးအဲမရဘူးဆိုတော့ကျွန်တော်တို့ဒီတော်တဲ့ထွက်ပြကျွန်တော်လက်နက်ကင်လမ်းစဉ်ကျွန်တော်တို့လိုက်တယ်ကျွန်တော်တို့ရိုးရိုးရှင်းရှင်းတွေ့ရမှာကရှင်းရှင်းလေးပဲကျွန်တော်တို့လောက်ရမှာရှင်းရှင်းလေးပဲကျွန်တော်တို့လက်နက်ရမယ်ကျွန်တော်တို့တိုက်မယ်နော်တိုက်ရမယ်ဒါတော့ပဲကျွန်တော်တို့တွေးရမယ်နော်ကျွန်တော်တို့ဒီတော့ပဲတွေးဒါပဲပေါ့နော်ဒါပဲကျန်တာဘာမှမရှိဘူးကျန်တာကဘာရှိမလဲကျန်တာဘလို့တိုက်ရမယ်ငါတို့လက်နဲ့ရအောင်ဘလို့လုပ်ရမလဲငါတို့စီစံရအောင်ဘလို့လုပ်ရမလဲဒီတော့ပဲအခုအမြင်တွေတွေ့ကြဆိုလိုင်းအောင်မှာဆိုတော်တော်ကြီးကိုပြဿနာတွေကကြမ်းများတယ်ဆိုတော့တော်ကြီးကိုရှုပ်တယ်ပေါ့နော်ငမြန်လေးလဲရှင်းပါစေပေါ့နော်အဲ့လိုပဲကျွန်တော်တို့ဆူတောင်းတယ်ဆူတောင်းတယ်ဟဲ့လားပြီးတော့တော်လန်ရိုးရိုးရှင်းရှင်းလေးလောက်ကြပါရိုးရိုးရှင်းရှင်းလေးလောက်ပြီးတော့စေတနာနဲ့ပေါ့နော်စေတနာနဲ့လောက်လောက်ကြဖို့အဲလိုအပ်တယ်လို့ကျွန်တော်ပြောချင်တယ်ပေါ့နော်နောက်ဒီမှာလောက်ဖို့လိုတယ်ကျွန်တော်တို့အိမ်ပြန်ချင်တယ်ကျွန်တော်တို့ကိုထက်များကြီးအင်အားတောင်းတဲ့လူတွေအားကြီးတဲ့လူတွေပို့ပြီးတော့တော်လန်ရိုးရိုးရှင်းရှင်းလောက်ကြပါဟဲ့လားပြီးတော့ပြီးတော့ဟိုအရင်တော့လိုပဲတွေးပါကျွန်တော်တို့ဒီအာနာရှင်ကျွန်တော်တော်လန်မယ်ဒါတိုက်ထုတ်မယ်ဒီလောက်ပဲအဲ့လောက်ပဲအဲ့တက်ပို့ပြီးတော့ဘာမှလည်းမညှော်လင့်ပါနဲ့ဘာမှလည်းမတွေးနဲ့ပေါ့နော်မိုးကရွာလာတယ်ဒါလိုပဲနေရာပြောင်းမလို့မိုးကရွာရင်ရောစခန်းလေးကြည့်မယ်ဟုတ်ရလာပြီအဲ့လိုပေါ့မရိုးရှင်းဘူးဆိုရင်ကိုကအဲဘယ်လိုပြောရင်ကိုကလိုအပ်တာတွေတော့မြင်ရတာပေါ့နော်လိုအပ်တာတွေများမယ်လိုချင်အဲလိုချင်တတ်မှတ်မှုတွေတော့ရှိမယ်ဒါပေမဲ့အဲအချို့ဟာတွေမှာဆန်းဆန်းကြီးတွေးပြီးတော့အများကြီးအဲ့လိုမျိုးအခုဖြစ်တဲ့ပြဿနာတွေလို့ဆိုရင်အရန်ကိုစိတ်ညစ်ရတယ်နော်စိတ်ညစ်ရတယ်ဒီစိတ်ပြက်ရတယ်အဲအဲဒီမှာပဲပြည်သူတွေကလည်းစိတ်ပြက်သွားမယ်ဟုတ်လားပြီးတော့ပြည်သူတွေကလည်းပို့ပြီးတော့အမြင်ဝါလာမယ်ပေါ့နော်ပြီးတော့ဘတ်တွေကွဲကုန်ဟုတ်လားအဲ့ဒါလေးကိုကျွန်တော်ပြောချင်ခေါင်းလေးကဘယ်လိုလုပ်ရအောင်ရိုးရိုးရှင်းရှင်းပဲလုပ်အောင်ကျွန်တော်လက်နဲ့ကြိုက်မယ်အတိုက်မယ်နော်တိုက်မယ်ပြီးရင်ခေါင်းလေးအောင်မယ်ကျွန်တော်ဒီလောက်ပဲတွေးတနေ့ရအောင်ရှာမယ်ပြီးရင်ကျွန်တော်တိုက်ရမယ်ဒီတော့ပဲတွေးအခုဘာကြောင့်လိုင်းအောင်ပါဒီလိုဘယ်လိုပြဿနာတွေမှလည်းမသိကျွန်တော်တို့လည်းနားမလည်တကယ်ပြောဘယ်လိုနားလည်ရမှန်းမသိတော့အဲ့လိုဖြစ်နော်ဟုတ်တယ်မိုးရီကအရန်ရွာနေတယ်မိုးရီကရွာတယ်ခြေထောက်ကလေးရတော့ဘယ်လိုနေလဲမသိဘူးကိုယ်ဆန္ဒမှပြန်ရောက်တယ်နော်ဒီမကောင်းဆိုတော့ပြန်လာခြေထောက်ကလေးတော့မိုးမိပါမိုးကလည်းမပါပါဘူးမင်္ဂလာပါမင်္ဂလာပါဗျเนาะပြည်သူတွေကလည်းဝိုင်းပြီးတော့ပြောဖို့လိုပါတယ်ပြောဖို့လိုတယ်ဆိုတော့ကဒီတော်လိုင်းရေးမှာပေါ့เนาะကျွန်တော်တို့လိုပေါ့เนาะကျွန်တော်တို့လိုပဲလက်နက်ကင်ဖွဲ့စည်းတွေပေါ့အဲရိုးရိုးရှင်းရှင်းလေးတွေးဖို့လိုတယ်ရိုးရိုးလေးလှုပ်ဖို့လိုတယ်ပေါ့เนาะအဲ့ဒါမှပဲပို့ပြီးတော့ရှေ့ရောက်မယ်လို့ကျွန်တော်မြင်တယ်ဟာလာပြီးတော့ဟိုအဖွဲ့ဆွဲတွေလူမျိုးဆွဲတွေပုံကူဆွဲတွေမဆွဲဘဲနဲ့အားလုံးပေါင်းပြီးတော့
သွားရင်ပို့ပြီးတော့အဆင်ပြေလိုက်မယ်လို့ကျွန်တော်မြင်တယ်ပေါ့နော်နော်ပို့ပြီးတော့အဆင်ပြေလိုက်မယ်ပြီးတော့တယောက်နဲ့တယောက်အမုန်းပွားမှုတွေမရှိဘဲနဲ့ဟုတ်လားအဲ့လိုမျိုးသွားတာပို့ပြီးတော့အဆင်ပြေလိုက်မယ်လို့ကျွန်တော်တို့မြင်တယ်ဟုတ်လားမိမိမအများကြီးရှိပါတယ်လုံနေတဲ့ဘွယ်တွေအများကြီးရှိပါတယ်နော်အဲတကယ်ဝမှဒီတော်လန်ရေးကိုအောင်ခြင်းနဲ့စိတ်တစ်ခုတည်းနဲ့ပေါ့နော်ဒီတောင်တုံးနဲ့တိုက်ဆိုလဲတိုက်မယ်ဆိုလဲကလေးတွေအများကြီးရှိပါတယ်ဟဲ့လားသူတို့စိတ်ပြအောင်မလုပ်သင့်ဘူးသူတို့စိတ်ပြမဲ့အရာတွေလည်းမလုပ်သင့်ဟဲ့လားအချို့ကလေးတွေဆိုလို့ရှိရင်ရတနာဖို့ကောင်းတယ်ဒီစခန်းလှုပ်ပြီးတဲ့တောင်တုံးတွေနဲ့သူတို့တိုက်တယ်နော်စခန်းလှုပ်ပြီးတဲ့တောင်တုံးတွေနဲ့ပဲတိုက်တယ်စခန်းကပေးတဲ့လက်လုပ်တက်နေတယ်သူတိုက်တယ်သူတို့ကဘာမှမျှော်လင့်ချက်မရှိဘူးဘာမှလိုချင်တတ်မှတ်မှုမရှိဘူးရိုးရိုးရှင်းရှင်းပဲတွေးတယ်အဲကျွန်တော်ဟိုဒီစစ်အာဏာရှင်ပေါ့နော်စစ်အာဏာရှင်ကြောက်ရရလက်နဲ့ကင်ဆယ်ပြီးတိုက်မယ်ဆိုတဲ့စိတ်လေးတစ်ခုပဲရှိတယ်။အဲ့လိုလူတွေကိုစိတ်ပြတ်အောင်မလုပ်ကြပါနဲ့ပြီးတော့ဟိုအားပေါ့နော်အားပြတ်အောင်မလုပ်ကြနဲ့ပေါ့နော်။ဒီကကျွန်တော်တို့ဘယ်လိုသွားတင်လဲဆိုတော့ကျွန်တော်တို့အားလုံးစီးလုံးပြီးတော့သွားတင်တယ်နော်။စီးလုံးပြီးသွားတင်တယ်ပြီးတော့ကျွန်တော်တို့ဆန္ဒပြတော့ကလိုပဲဟိုးအရင်ညစ်တွေကလိုပဲစိတ်တစ်ခုထားပြီးတော့ကျွန်တော်တို့သွားတင်တယ်ကျွန်တော်မြင်တယ်။ဟုတ်လား။နော်ခုဆိုရင်ကျွန်တော်ကြည့်ရပြည်သူတွေကလည်းဟိုဘက်တစ်ဖွဲဒီဘက်တစ်ဖွဲအဲ့လိုမျိုးကွဲကြတယ်အဖွဲ့စည်းကြလည်းဟိုဘက်တစ်ဖွဲဒီဘက်တစ်ဖွဲအဲ့လိုမျိုးကွဲကြကျွန်တော်တို့တော်လိုင်းအောင်မလားအောင်လေတော့တော်လိုင်းအောင်ရင်လေဟုတ်လားအဲဒါကျွန်တော်တို့အဲကျွန်တော်တို့ထိုင်ရတယ်ကျွန်တော်တို့နေလည်းမဟုတ်ဘူးနော်ကျွန်တော်တို့နေမြည်လည်းမဟုတ်ဘူးကျွန်တော်တို့ရန်ကုန်ပေါ့နော်ရန်ကုန်မြောက်တော့ကြပြီနော်ပြန်ကျင်တယ်အိမ်ပြန်ကျင်တယ်အဲ့တော့အကုန်လုံးရိုးရိုးသားသားနဲ့ရိုးရိုးရှင်းရှင်းပဲလုပ်ပေးကြပါလို့ကျွန်တော်တို့တောင်းဆိုရဲဟုတ်လားတောင်းဆိုရဲဆိုတာကလည်းအချို့အရာတွေကကြတော့ကိုမလုံနိုင်ဘူးလေကိုမလုံနိုင်ဘူးကိုကထိုင်မဲကြည့်နေရဆိုတော့တစ်ခါကြိုက်ဝန်းနေမိတယ်เนาะအငါတို့ဒီလောက်ဟိုဖြစ်လဲဒီလိုပေါ့တော့ပြဿနာတွေကအများကြီးပဲဆိုတော့ထားပါတော့ဒါသမီးကိစ္စတွေเนาะဒီကကိစ္စတွေမပြောတော့โอเคပြီးတော့ပြည်သူတွေလည်းကိုပြီးတော့အဆင်ပြေအောင်နေကြပါနော်ဆင်ပြောင်နေကြပါဟဲ့လားကျက်နာတွေကိုတိတိချာချာလေးကြည့်ပြီးတော့ဝေဖန်သုံးသက်ကြပါဟဲ့လားကျွန်တော်တို့ကတော့ဘာဒီမန်းကိုမသိတော့ကျွန်တော်တို့ကိုယ်တိုင်ဘာဒီမန်းမသိတော့အဲ့လိုဖြစ်ချုပ်ချက်ခတ်နေတာပါတယ်နော်ကျွန်တော်သိတာတစ်ခုပဲရှိတယ်ကျွန်တော်ရန်ကုန်ကထွက်လာတော့အဲ PDF ပေါ့နော် PDF ဖြစ်ချင် PDF တယောက်ဖြစ်ချင်ဟဲ့လား PDF တယောက်ဖြစ်ချင်တယ်အန်ယူဂျီပေါ့နော်အရင်ကတော့အန်ယူဂျီပဲသိရအောင်နော်အန်ယူဂျီအမ် PDF အဲ့လားပဲကျွန်တော်သိအဲ့ဒီတိုင်းသားလက်နက်ကိုင်နေမြေကြီးရောက်လာပြီကျွန်တော်စစ်ပညာရေးသင်တဲ့ခါမှာကျွန်တော်တို့စကန်းနံပါတ်ကြီးရှိစကန်းနံပါတ်မှာဘလူးစကန်းဘလူးစကန်းပေါ့အဲဒါဆိုရင်လည်းအဲဆွမ်းနာပြောတဲ့ဆွမ်းနာဆိုတာတင်မိတမန်စကန်းပေါ့နော်တင်မိတမန်စကန်းဟိုဘက်ဆိုရင်အဲဘိုဘလူးစကန်းဟိုဘက်ဆိုရင်ဘိုဘလူးစကန်းအဲ့လိုမျိုးရှိကြတယ်ဟုတ်လားအဲ့အဲ့လောက်လေးပဲဒါပေမဲ့ခုနောက်ပိုင်းကျွန်တော်ကြည့်ရကြတော့ဘလူးမန်းကိုမသိဘူးအများကြီးပဲပေါ့နော်အများကြီးဖြစ်လာတယ်ပြီးတော့အဖွဲ့စည်းစုံပေါ့နော်အဲ့လိုမျိုးဖြစ်လာတဲ့ခါကျတော့ကျွန်တော်တို့ကိုယ်တိုင်ခိုင်တော်လိုင်းရောနားမလဲဘူးကျွန်တော်တို့သိတာရှင်းရှင်းလေးပဲကျွန်တော်တို့ကလက်နဲ့ကြိုင်ပြီးတော့ကျွန်တော်တို့တိုက်မယ်လက်နဲ့ရအောင်ရှာမယ်ပြီးရင်ကျွန်တော်တို့တိုက်မယ်ဒီလောက်ပဲသိတာဒီနေ့တိမ်လားမလားဆန်သိမှာကျွန်တော်မသိဘူးတိုက်ဘက်မှာသိချင်းသိမယ်အဲမသိရင်လည်းမသိဘူးတော်လိုင်းပြည့်တဲ့ကျွန်တော်တို့ရှင်းချင်းလဲရှင်းမယ်ပေါ့နော်အဲ့လောက်ပဲကျွန်တော်တို့သိပြီးတော့အဆင်မပြေတာတွေလည်းကျွန်တော်တို့အဆင်မပြေဘူးဆိုရင်လည်းကျွန်တော်တို့စူးစမ်းပြီးကျွန်တော်ရုံးကန်တယ်ဟဲ့လားအဲ့လောက်ပဲကျွန်တော်တို့သွားတယ်ရိုးရိုးရှင်းရှင်းပဲပေါ့နော်အဲတခြားဖွဲ့တွေလည်းကျွန်တော်ပြောချင်တာကရိုးရိုးရှင်းရှင်းလေးသွားဖို့လိုပါတယ်ရိုးရိုးရှင်းရှင်းသွားပါနော်ရိုးရိုးရှင်းရှင်းတွေးပါရိုးရိုးရှင်းရှင်းလောက်ပါပေါ့နော်ပြည်သူတွေလည်းရိုးရိုးရှင်းရှင်းလေးပဲလောက်တာကောင်းပါတယ်ဟဲ့လားဒါအကြံပြုတာပါတင်တာကတော့မပြောတော့ဘူးခုလည်းဟိုစခန်းမှာထိုင်နေတော့အဲပြောချင်တာလည်းပါတယ်ဖို့ကလည်းစာလည်းမရိုက်ရှင်ဆိုတော့ live ပဲတွင်းလိုက်တာနော်ပြီးတော့ကျွန်တော်တို့အဲရိတ်ခါပိုင်းကျွန်တော်နည်းနည်းဖြည့်ဖို့လိုတယ်ဒါတော့တဆက်တည်းကျွန်တော်လူခံလိုက်ပါဘူးเนาะရိတ်ခါပိုင်းကျွန်တော်နည်းနည်းဖြည့်ဖို့လိုတယ်ရိတ်ခါနည်းနည်းဖြည့်ဖို့လိုတယ်နောက်ပြီးတော့ကျွန်တော်တို့အဲအခုတက်နေတဲ့တင်းရဆိုရင်ကျွန်တော်တို့ကလက်နဲ့ရှိဖို့မရှိတာเนาะလက်နဲ့ရှိဖို့မရှိတာဆိုတော့အဲ့လိုဖြစ်နေကိုယ့်အကူလောက်ပြီးတော့လက်လုပ်နေနဲ့တိုက်ရတာဆိုတော့လက်နဲ့မရှိဘူးလေเนาะအဲ့လိုဖြစ်နေခုမှသိတာပါကျွန်တော်တို့ကလက်နဲ့ရှိရထင်တာလက်နဲ့ပေါ်ရထင်တာဒါပေမဲ့ line မှာဖြစ်နေတဲ့ပြဿနာတွေနားထောင်ရတော့ကျွန်တော်တို့တော်တော်ကြီးကိုလက်နဲ့မရှိတာလုံးဝမရှိတာအဲ့လိုဖြစ်နေအဲ့တော့ကျွန်တော်လက်နဲ့လဲကျွန်တော်တို့အဲစုဖို့ပေါ့နော်ကျွန်တော်တို့ရဲဘော်တွေစင်ပြေအောင်
အဲတတော်တို့တွေရနေပြီးတော့ကျွန်တော်တို့မောင်းမြန်လေးတွေလဲနိုင်အောင်ကျွန်တော်တို့လုပ်ဖို့လိုတယ်နော်လောက်ရတော့မယ်ပေါ့နော်အဲ့လိုမျိုးအဲ့ဒါလေးတွေလည်းကူညီပေးဖို့အဲပြည်သူတွေပေါ့နော်ပြည်သူတွေကူညီပေးဖို့ကျွန်တော်တို့တောင်းဆိုပါတယ်ဟလာကျွန်တော်တို့ကလက်နက်မရှိဘူးအဲ့လိုပဲကျွန်တော်ပြောလို့ရပြီလေပို့ပြောကျွန်တော်ကလက်နက်မရှိသေးဘူးလက်နက်မရှိဘူးလက်နက်မရှိသေးဘူးလက်လုပ်တွေနဲ့ကျွန်တော်တို့တိုက်ရတယ်ဟလာလက်လုပ်တွေနဲ့တိုက်ရတယ်နော်ပြီးတော့တော့ကုန်တော့ပြီးတိုက်ရတယ်วันละเนี่ยว่ะเราเยบ่อยด้วยเลยเราเยบ่อดิเราญีกูเยบ่อยเยบัดดิฉีดั้นถั่วนี่เยบ่อยเยบัดดิตะตองโทเนี่ยฉีดั้นถั่วนี่เยบ่อยเยบัดดิอย่าย่ออเมตะตองโทไก่สู่พี่แล้วเราไปไล่เลยย่อตะตองโทไก่อกโลตะตองโทเว้ยฉีดเอาเนาะตะตองโทไก่พี่แล้วอย่าฉีดั้นถั่วเมย์สู่พี่แล้วฉีดั้นถั่วไข่เนี่ยเยบ่อยเราอ้านาบาระฮะล่ะอ้านาเลยเนาะไอ้แล้วเราม้าเปียนนี่สิซินมุเราลงอ่ะတော့มั้ยเรามาแล้วเนี่ยไม่ฉีดได้อยู่ป่ะမရှိသေးဘူး။အားလည်းခုမှသိတာ။အရင်ကကျွန်တော်ရှိတယ်ထင်တာ။တော်လိုင်းရကျွန်တော်ဘယ်လိုမြင်လဲဆိုတော့တော်လိုင်းရတနိုင်ငံလုံးကျွန်တော်တို့လူငယ်တွေအကုန်လုံးကြိုးစားနေတယ်။နော်။ဟိုလက်နဲ့မရှိဘူး။ဒုက္ခရောက်ပြီးတော့ဟလာ။ဟိုအစွမ်းကုန်ပေါ့နော်။ဘလို့ခက်ခဲပဲရှိရှိကျွန်တော်တို့ရှေ့ဆက်နေတဲ့လူတွေလို့ကျွန်တော်မြင်ခဲ့တယ်။ဟလာလက်နဲ့တွေကလည်းမပြည့်စုံသေးဘူး။အဲ့တော့ကျွန်တော်လက်နဲ့ထုတ်လို့ကျွန်တော်လှုပ်တာ။လှုပ်တော့လက်နဲ့မရှိတဲ့လူတွေများငါတို့တုပ်ပေးမယ်ဆိုပြီးအဲ့အတွေးနဲ့ကျွန်တော်သွားခဲ့တယ်။နော်။ဒါပေမဲ့အခုကျတော့လက်နဲ့မရှိတာကိုပြင့်နေတယ်။နော်ကျွန်တော်ကိုတွေပြင့်နေတယ်။အဲ့တော့လက်နဲ့လဲကျွန်တော်တို့နောက်ပိုင်းနည်းနည်းလေးအလူခံမှုရှိပါတယ်။လက်နဲ့ရှားမယ်ပေါ့နော်။မရှားဘဲနဲ့ကျွန်တော်တို့ညီကိုရဲဘော်တွေကိုကျွန်တော်တရောင်တွိုးနဲ့ကျွန်တော်ဆက်ထွက်တိုက်ဖို့ကျွန်တော်အမိတ်ပေးပါမဟုတ်တော့ဘူး။ဟုတ်လား။တရောင်တွိုးနဲ့တိုက်ဖို့ကျွန်တော်လွတ်ရမှာကျွန်တော်အားနာတယ်လာတယ်ပေါ့နော်အားနာတယ်လေ။နော်သူတို့ကကျွန်တော်ပြောလို့ရှိရင်လေဘာမှမငြင်းဘူးတောင်တိုးဆိုတောင်တိုးနဲ့တိုက်တာပဲလက်လုံးဆိုလက်လုံးနဲ့တိုက်တာပဲဒါပေမဲ့အခုလိုင်းပေါ်မှာပြဿနာတွေမြင်နေရတော့ကျွန်တော်တို့တော်တော်လေးကိုကိုလည်းကိုကိုကျွန်တော်တော်တော်ချက်ပါတယ်နော်ကျွန်တော်ရဲဘော်တွေလည်းကျွန်တော်မျက်နှာပြရမှာတော်တော်ချက်တယ်ဘာကြောင့်လဲဆိုတော့ကျွန်တော်တောင်တိုးနဲ့ပေးတိုက်တာကိုကျွန်တော်တောင်တိုးတွေနဲ့ပေးတိုက်ရယ်ကျွန်တော်ပြောမှာတောင်တိုးပဲရှိတယ်နော်တောင်တိုးပဲရှိတယ်မောင်းမြန်ဆိုလို့အဲနည်းနည်းပါးပါးပဲရှိရယ်လေနော်ဟိုသုံးလေးလက်ပေါ့သုံးလေးလက်ဘာမှလုံးမရဘူးလေဟာလားဒီကကျွန်တော်တို့ကတော့တိုက်တာတိုက်နေရတယ်လူမသိဘူးနော်လိုင်းပေါ်လဲတိတ်ပြီးတော့မတင်ဘူးဘာမှလည်းမတင်ဘူးဆိုတော့လူမသိဘူးလူမသိရင်ကျွန်တော်ခံယူချက်တစ်ခုရှိရပြလူသိကြမလို့ဘူးငါတို့အဲခံယူချက်နဲ့လုံမယ်ဆိုပြီးတော့ကျွန်တော်တို့လုံတယ်အဲ့ဒါကြီးကကျွန်တော်အခုချိန်မှာမာမန်သိကျွန်တော်တို့လူသိအောင်ခြားပြရမယ်ဟုတ်လားအဲ့လိုမျိုးကိုလှုပ်ဆောင်ချက်လေးခြားပြမယ်ဆိုတော့ကျွန်တော်တို့နားမလဲဘူးကျွန်တော်သိရရှင်းရှင်းလေးပဲငါတို့ဒါလုံနေတယ်ငါတို့လူသိသိမသိသိကွာငါတို့လုံလို့လုံရမယ်အဲ့လောက်ပဲကျွန်တော်တွေးရတာအခုတော့ကျွန်တော်တို့ဆင်ပြေသွားမှာပါနော်ဆင်ပြေသွားလိုက်မယ်ကျွန်တော်တို့လက်နက်တွေကျွန်တော်တို့ပြီးတော့ကျွန်တော်တို့တောင်းမယ်ပေါ့နော်တောင်းခြင်းလဲပြည်သူစီကပြီးတော့အလူကြီး MOD ဆရာကျွန်တော်တောင်းခြင်းလဲနော် MOD ကဆိုကျွန်တော်တို့တကြက်မှမရဘူးနော်ဒါက MOD ဖောင်းထုတာလည်းမဟုတ်ဘူးတကြက်မှမရဘူးတကြက်မှမရဘူးဟုတ်လားလက်နက်ဆိုလဲကျွန်တော်တို့လက်လုတ်တွေနဲ့ကျွန်တော်တို့တိုက်တယ်နော်လက်နက်ဆိုလဲလက်လုတ်နဲ့တိုက်ရောရဲဘော်ကြီးဆိုလဲညီကိုရဲဘော်ကြီးဆိုလဲလက်လုပ်တွေနဲ့ခြေထွက်တာပဲဟုတ်လားကျွန်တော်တော်တော်အားနာတယ်ကျွန်တော်ရဲဘော်တွေကျွန်တော်အားနာကျွန်တော်ညီကိုတွေတော့တော်တော်အားနာတော့ခြေထွက်ထွက်သွားရင်လက်လုပ်လေးနဲ့ထွက်တဲ့ရဲဘော်ကျွန်တော်တော်တော်အားနာတယ်ကျွန်တော်တောင်ပိုင်းတိုင်းတောင်ပိုင်းတိုင်းမှာပေါ့နော်ဒါပေမဲ့ကျွန်တော်တို့စိတ်ပြက်လာဆိုတော့ပေးပေးကျွန်တော်တို့ကစိတ်ပြက်ဆရာမလို့ဘူးလေကျွန်တော်တို့ကျွန်တော်ရန်ကုန်ကထွက်လာတယ်ဒီတော်လိုင်းတွေကိုစဝင်နေဆိုတော့လည်းဘလူးစီကဘလောက်ရမှာဘလူးစီကဘလောက်ရမှာဆိုပြီးတော့မရှိဘူးဟုတ်လားလုံရင်းလုံရင်းနဲ့ပဲသူကသူလိုအပ်ချက်ရတာကျွန်တော်တို့တောင်းခံနေရတာပဲရှိတယ်ဟုတ်လားနောက်ဆုံးဘသူမှမရှိတော့ဘူးဆိုရင်ကျွန်တော်တို့ကတိုက်နေရအောင်ပါပဲဟုတ်လားဘသူမှမရှိတော့ဘူးဆိုတော့ကျွန်တော်တို့ကဒီတော်လန်ရေးကြီးကိုပြီးဆုံးတဲ့အထိကျွန်တော်တို့ကတိုက်နေရအောင်ပါနော်အဲ့လောက်ပဲကျွန်တော်တို့ပြီးတော့တယ်အဲ့တော့ line mode ကိစ္စကြီးလဲဘာမှဝင်ပြီးတော့မပြောချင်ဘူးပြီးတော့အဲများပြောသလိုပေါ့နော်လက်နဲ့လည်းမရှိသေးဘူးအဲ့တော့တော်နောက်ကျနေပြီထင်တယ်ကျွန်တော်အခုကျိုးပါလေတွေးရတယ်တော်တော်နောက်ကျနေကျွန်တော်တို့မောင်းမြတ်မရှိပဲနဲ့ဒီမှာဝဲလို့လည်းရတာဟုတ်ဝဲလို့ရပြီးတော့မဲဆောင်နဲ့လည်းနေပြီးတော့အဲမောင်းမြတ်မရှိဘူးဆိုတော့ဒါတော်တော်ရုပ်ကိုကျွန်တော်တို့ဟိုမရှိဘူးလို့ပြောလို့ရတယ်နော်တနက်ဆိုရင်၃လေးလက်နဲ့ကျွန်တော်တို့ရှေ့တန်းထွက်နေရတာပဲတတော်တို့ရင်လည်းဟာလာပြည်သူတွေတီးဖို့လိုပါတယ်ပြည်သူတီးဖို့လိုတယ်ပြည်သူတွေမြင်ဖို့လိုပါတယ်နော်ပြည်သူတွေကမမြင်ဘူးလားမမြင်တာလားမသိတာလားကျွန်တော်လည်းနားမလဲတော့အဲ့ဒါလေးပြောချင်လို့လိုက်မတက်လာလက်နဲ့မရှိသေးဘူးလက်နဲ့လိုအပ်ပါတယ်ဟ
လာကျွန်တော်တို့တောင်ဒိုးတွေနဲ့တိုက်နေရတယ်တောင်ဒိုးတွေကိုကျွန်တော်တို့အဲမောင်းပြန်ပြောင်းပေးဖို့လည်းကျွန်တော်တို့လိုအပ်တယ်ဟလာနော်ပြီးတော့ကျွန်တော်တို့ထုတ်တဲ့လက်နက်တွေဆိုလို့ရှိရင်လည်းအဲကြည်စံပေါ့နော်ကြည်စံတွေကျွန်တော်တို့လိုအပ်တယ်ကျွန်တော်တို့ဘသူစီကမှကျွန်တော်တို့ဘာမှမရဘူးဒါပေမဲ့တိုက်နေရတာပဲကျွန်တော်တို့ရှေ့တန်းထွက်နေရတယ်ဟလာဒီမရှင်တွေကျွန်တော်တို့လုံနေရတယ်နော်တိုက်နေရတာပဲကိုယ့်အကူဟွာလေးဟွာရလိုက်မကူလေးရလိုက်ကျွန်တော်တို့ကြည်စံလေးဝယ်လိုက်အဲ့လိုမျိုးပဲကျွန်တော်တို့တိုက်နေရသေးတယ်အခုချိန်ထိဟလာနော်အဲ့တော့လိုအပ်ပါတယ်အများကြီးလိုအပ်ပါတယ်ဟလာဘယ်ကမှကျွန်တော်တို့ဘာမှမရဘူးသိဘူးဆိုတော့ကျွန်တော်တက်ပြီးတော့ပြောပြတယ်နော်မရဘူးဆိုတာတကယ်မှမရဘူးလားနော်အဲ့ကျွန်တော်ဘယ်လိုပြောရမလဲမရဘူးမရဘူးအော်တာမဟုတ်ဘူးအဲမရငါတို့မရဘူးကွာငါတို့ပေးပါလို့လည်းကျွန်တော်ပြောတာမဟုတ်ဘူးဟလာအဲမရှိဘူးမရသေးဘူးအဲ့လိုမျိုးပေါ့လုပ်ဖို့အများကြီးကြံသေးရပါတော့အများကြီးလောက်အောင်ပဲကျွန်တော်တို့အပြည့်သူတွေပါဝင်ပြုဖို့လည်းတောင်းစုပါတယ်မပါဝင်လဲကျွန်တော်တောင်ဒိုးနဲ့တိုက်နေအောင်ပါပဲလို့မပါဝင်လဲကျွန်တော်တောင်ဒိုးနဲ့တိုက်နေအောင်ပါဝင်တော့လဲကျွန်တော်တို့ဒီမောင်းပြမရှိတဲ့အဖွဲ့တွေတနက်ရသွားတာပေါ့နော်အဲ့လောက်ပါပဲကျွန်တော်ကတော့ပြဿနာမရှိဘူးကျွန်တော်ကဘာမှရှုပ်ချက်ခတ်နေတာမရှိဘူးကျွန်တော်တို့ရှင်းရှိတိုင်းတိုက်ရှင်းရှိတိုင်းချဟုတ်လားတကယ်ပါကျွန်တော်စနပြောခဲ့သလိုပဲကျွန်တော်ညီကိုရဲဘော်ရဲဘက်တွေဆိုကျွန်တော်ပထောင်တိုးနဲ့တိုက်ခိုင်းခဲ့တဲ့တိုက်ခိုင်းတဲ့အရဲဘော်တွေဆိုလို့ရှိရင်ကျွန်တော်အရန်အခုချိန်မှာကျွန်တော်အားနာတယ်လေအားနာတယ်သူတို့လည်းကြတနာမိတောင်တိုးနဲ့တက်တိရှိရှိတိုက်เนาะဘာမှမတွေ့ဘူးတောင်တိုးနဲ့တိုက်ခုနပြောလို့ဘယ်နေရာဘယ်နေရာကတော့တောင်တိုးနဲ့တိုက်တယ်မဟုတ်ဘူးဗျနေရာတိုင်းမှာတောင်တိုးနဲ့တိုက်เนาะကျွန်တော်တို့ခုချိန်ထိကိုတောင်တိုးနဲ့တိုက်နေရတဲ့ဟာကိုခုမှပြဿနာကြီးဖြစ်လာလို့မြင်ရတာကြီးကြားရတာကြီးတွေ့လာတော့ကိုကိုကိုလည်းအဲဆောက်တော့မကြောက်ဘောတော့ငါဆောက်တော့မကြသေးဘူးပဲငါကောင်ငါရဲဘော်တွေငါညီကိုတွေငါမောင်းမြန်အောင်မဆင်နိုင်သေးပဲနဲ့ဟာလားငါကလက်နဲ့ရှိတယ်လုံနေတာเนาะအဲ့လိုမျိုးကျွန်တော်တို့ခင်မိတယ်เนาะအဲပြဿနာမရှိဘူးကျွန်တော်တို့ကတော့မရရနေတော့မှာပဲเนาะအဲမောင်းမြန်ပြည်သူကမောင်းမြန်မဝယ်ပေးဘူးเนาะဟိုဥပအခုဘယ်သူမှမောင်းမြန်မပေးဘူးဆိုတော့ကျွန်တော်တို့ကကိုလူငယ်တယောက်ရဲ့ပေါ့เนาะလူငယ်တယောက်ရဲ့လက်နဲ့အဲကိုနိုင်တဲ့လောက်လက်နဲ့ထုတ်ပြီးတော့ကျွန်တော်တို့တိုက်နေအောင်ပါပဲဒါကပြည်သူတွေမြင်ဖို့ပဲလိုတယ်သိဖို့ပဲလိုတယ်ဒါကကျွန်တော်တို့တမိုင်းမှတ်တမ်းပဲဟုတ်လားเนาะအဲ့ဒါကိုပဲကျွန်တော်ပြောကြတယ်ကျွန်တော်တမိုင်းမှတ်တမ်းပေါ့နော်ကျွန်တော်တို့ရန်ကုန်သားတွေနော်ဆက်ပြောလိုက်ရန်ကုန်သားတွေတနေ့တကြီးမှလာပြီးတော့ကိုယ်တိုင်လက်နဲ့ထုတ်ပြီးတော့တိုက်ခဲ့တယ်ကိုယ်လက်နဲ့ကိုယ်ထုတ်ပြီးတော့တိုက်ခဲ့တယ်အဲ့ဒါဘာအတွက်လဲဆိုတော့ပြည်သူတွေကအဆင်မပြေဘူးဟာနော်ပြီးတော့ကျွန်တော်တို့ရဲ့အစိုးရ NUG MOD ကလည်းအဆင်မပြေသေးဘူးဆိုတဲ့စိတ်နဲ့ကျွန်တော်တို့စ조사ခဲ့တာနော်အခုတော့ MOD ကလည်းအဆင်ပြေပါတယ် MOD ကလည်းအပေးတာတွေမြင်လာတော့ဝမ်းသာပါတယ်ကျွန်တော်တို့ဝမ်းသာတယ်ကိုတကြက်မှမရပါမယ်လေဝမ်းသာတယ်အကျဉ်းနဲ့တယ်ငါတို့အစိုးရကဒီလိုဖြစ်နေအဲဒီလောက်ထိပေးနိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်ကျဉ်းနဲ့တယ်နော်ကျွန်တော်တို့ခုလှုပ်ခဲရတဲ့ဒီတော်လိုင်းကလာနှစ်နှစ်ကျော်မှကျွန်တော်တင်မိတမန်ဆိုရင်လည်းတင်မိတမန်လှုပ်ခဲတဲ့အဲ့လိုမျိုးလှုပ်ဆောင်ချက်လေးတွေကိုကျွန်တော်ခုံယူပါတယ်ကိုခုံယူတယ်နော်အဲ့အဲ့လိုမျိုးဝိုင်းလှုပ်ကြတဲ့ရဲဘော်တွေလူတန်းချက်ဒီကျွန်တော်ခုထောက်ပံ့ခဲ့ကြတဲ့ပြည်သူတွေကိုလည်းပြည်သူတွေအတွက်လည်းကျွန်တော်ပုံယူတယ်။နော်။ဘာကြောင့်လဲဆိုတော့ဒီတော်လိုင်းမှာကိုယ့်လက်နက်ကိုထုတ်ပြီးတိုက်တဲ့အဖွဲ့တွေဆိုတာရှားတယ်တော့။ရှားတယ်။ပြီးတော့တနက်မရဘူးလေ။တနက်မရှိဘဲနဲ့ကိုယ့်တိုက်ချင်လို့လက်နက်ထုတ်ပြီးတော့တိုက်တယ်ဆိုတာကဘူးမှလည်းမပေးဘူးလေ။မောင်းပြလည်းဘူးမှမပေးဘူးဆိုတော့ကိုယ့်ကိုယ်ပဲခုနောက်ပိုင်းကိုယ့်ကိုယ်ပဲပုံယူတော့တယ်။အဲ့လိုဖြစ်နေတယ်။ကျွန်တော်တိုက်နေရတာပဲခု။တိုက်ရတယ်။တောင်လို့တောင်လို့နဲ့တိုက်နေရတာပဲဘယ်သူမှမသိဘူးဘယ်သူမှလည်းကျွန်တော်တို့မပြောဘူးကိုယ့်ကိုယ်ပဲရှာကြံပြီးလုပ်နေတာဒါပေမဲ့ခုနောက်ပိုင်းတော့တော်တော်လေးဝမ်းနေမိတနက်တည်းကရှိတယ်ငါတို့ကမရတာပေါ့နော်ငါတို့တောင်လို့နဲ့တိုက်ငါတို့ခံယူကြတယ်ငါတို့တိုက်အဲ့လိုမျိုးထားပါတော့ဒါဇာကိစ္စတော့မပြောတော့ဘူးဇာကိစ္စတော့သူစင်ပြေပေါ့နော်โอเคအဲ့တော့ဂျီဇန်လေးလို့တယ်နော်ဂျီဇန်လို့တယ်ဟိုတနည်းတော့ရိတ်ခါတော့ပြတ်သွားတယ်ဒိခတော်တော်ကြီးဆန်တော်မရှိတော့ဆန်ပြတ်သွားဆန်တော်အကျွေးနဲ့ကျွန်တော်နှစ်အိတ်သွားယူရတယ်နော်လက်တလုံးစားဖို့တော့အဲ့လိုချင်းနေဒီရောက်အဲ့လိုချင်းနေဒီရောက်တယ်ပြီးတော့
လက်နက်ခရရန်အတွက်လည်းလိုအပ်တယ်လို့ပြောတယ်ဘယ်သူမှကျွန်တော်တို့ထားမလုပ်ဘူးလေနာမည်မကြည့်လို့လားနာမည်မရှိလို့လားဘာကြောင့်မှမသိဘူးအဲ့လေတစ်ခါကျတော့ဝမ်းနေရတယ်နော်ကျွန်တော်ဝမ်းနေရတယ်ကျွန်တော်တို့ပြောပြတယ်ကျွန်တော်တို့လိုင်းမော်တက်ပြီးပြောတယ်ငါတို့ဒီမှာကိုယ်တနက်ကိုထုတ်ပြီးတော့ငါတို့ကြည်စံလေးလိုပါတယ်ဆိုတာတရားမှအဖတ်မလုပ်ဘူးဒါပေမဲ့ကျွန်တော်တို့မရရအောင်ရှာကြံပြီးကျွန်တော်တို့ရှေ့ထွက်တိုက်တာပဲဟုတ်လားနော်ရှေ့ထွက်ပြီးတော့ကျွန်တော်လှုပ်တာပဲအဲမပေါ့လူရနာမည်ကြီးတဲ့ဘက်ပဲပါတော့နာမည်ကြီးရတွေပဲလိုက်တော့ကျွန်တော်တို့ကြာလာတော့လေကိုယ့်ကိုကိုယ်တမိုင်းကိုရေးနေတယ်ဆိုပေမဲ့အားပြတ်တယ်ပေါ့နော်အားပြတ်ချင်တယ်ပြတ်နာမည်စိတ်တော့မလျှော့ဘူးကျွန်တော်တို့ရှေ့ဆက်သွားအောင်ပါပဲအားမမရှိရင်လေးခွားနဲ့ပြည့်ရမှာပဲနော်အဲ့လိုပဲကျွန်တော်တို့တွေးထားတယ်ပေါ့ဒီလောက်ပါဒီလိုလည်းမြန်မြန်ရပါစေမြန်မြန်လေးမြန်မြန်ရပါစေပြီးတော့ဒီမိုကရေစီပေါ့ဒီမိုကရေစီရရှိဖို့အတွက်ကိုမြန်မြန်လေးရပါသည်အဲ့လိုပဲကျွန်တော်ဆူတောင်းအောင်เนาะကျွန်တော်တို့လည်းအစွမ်းကုန်ကျွန်တော်တို့စူးစမ်းတယ်ဟုတ်လားစွမ်းကုန်လုပ်တယ်ပြည်သူတွေလည်းစွမ်းကုန်ကူညီကြပါတယ်เนาะပြည်သူတွေအနေနဲ့လည်းကူညီကြတယ်လုပ်ကြတယ်ဟုတ်လားဒါပေမဲ့ရိုးရိုးရှင်းရှင်းတွေးဖို့လိုပါတယ်เนาะအကုန်လုံးရိုးရိုးရှင်းရှင်းတွေးရမယ်ရိုးရိုးရှင်းရှင်းလုပ်ရမယ်လုပ်ရမှာတစ်ခုပဲရှိရကျွန်တော်တို့လက်နက်ရှိရင်ဖတ်တိုက်ရမယ်လက်နက်ရှိရင်တိုက်ရမယ်ကျွန်တော်အများနဲ့ပြောခဲ့လက်နက်ရှိရင်တိုက်ရမယ်ဟုတ်လားကျွန်တော်တို့ပေါ့နော်အမခန္ဓာဆိုတော့ကဒီလက်နက်ပြပြဘဝလေးပဲပြသူများတွေထက်ကိုတဝက်နှုံးနေပြကျွန်တော်တို့မြို့သိမ်းလို့ရပြီကျွန်တော်တို့ပြောတယ်။ဘာကြောင့်လဲကျွန်တော်တောင်တိုးနေကျွန်တော်တို့မြို့နာကတ်နေတာ哦တောင်တိုးနေကျွန်တော်တို့မြို့နာကတ်နေပြီနော်ရန်ကုန်သားတွေနော်ရန်ကုန်သားတွေဟုတ်လားတောင်တိုးတွေလာလောက်ပြီးကျွန်တော်တို့မြို့နာကတ်နေပြီကျွန်တော်တို့မောင်းရဘူးမထောက်ပန်းနော်လက်နက်ခရံဘူးမထောက်ပန်းအဲကျွန်တော်တို့မြို့နာရသလောက်ကတ်နေဟုတ်လားခါကြဟိုတနေ့ရောက်ကျွန်တော်တရင်နေတင်တာပဲကျွန်တော်တို့မျိုးပေါ်မှာလမ်းအောင်ရှောက်နေရန်ကုန်သားတွေနော်ရန်ကုန်သားတွေကလမ်းရှောက်နေဒါပေမဲ့လူတွေကမမြင်ဘူးကြည်လည်းမကြည့်ဘူးပေးလည်းမပေးဘူးခုတည်းတလုံးထွင်ကျွန်တော်တို့တော်တော်ခမင်းကထမင်းထူရတာနော်ရန်သူပြက်တယ်ဆိုတာခုတည်းနဲ့ထူတယ်ဆိုတာခမင်းကထမင်းထူရတာအဲ့ပြည်သူမသိဘူးဟာလာအဲ့လိုမျိုးရှိကိုလည်းနဲ့ဒီမောင်းပြန်ရင်ရှိကျွန်တော်မြို့သိမ်းလို့ရပြီလို့တစ်ခါပြောတယ်နော်တစ်ခါပြောလဲဟိကျွန်တော်တို့ဘယူးမဆိုင်ဘူးပေါ့နော်ဘယူးမဆိုင်ဘူးကျွန်တော်မြင်မိတယ်ပေါ့နော်ဘယူးမဆိုင်ဘူးလားမသိဘူးပြည်သူတွေကကျွန်တော်တို့អော်နေလဲអော်អော်ပဲကျွန်တော်တို့လည်းတော်လိုက်သမားပါပဲကျွန်တော်တို့လည်းတိုက်နေရတာပါပဲဟာဒါပေမဲ့ခါကြောက်လဲကိုတိုင်းအောင်မလို့လိုက်လွင့်ပြီးတော့အကုံပြောလည်းမကောင်းမြန်ဘူးနော်အကုံပြောလည်းမကောင်းမြန်ဘူးအဲ့တော့ရှင်းရှင်းလေးပဲကျွန်တော်ရန်ကုန်သားတွေဘာလုပ်နေလဲနော်ဒါနယ်ဆွဲပြောတာမဟုတ်ပါဘူးကျွန်တော်ရန်ကုန်သားဆိုပြီးတော့ရန်ကုန်မှာမရှင်လောက်တာမဟုတ်ဘူးနော်ဒီမှာလဲကျွန်တော်တို့လုပ်နေတာပဲကျွန်တော်တို့လမ်းပေါ်ထွက်ပြီးတော့ကျွန်တော်တို့လမ်းပေါ်မှာကျွန်တော်တို့လမ်းလျှောက်နေပြီကျွန်တော်တို့လမ်းပေါ်တက်ပြီးတော့ကျွန်တော်တို့တိုက်နေပြီဟာလာကျွန်တော်တို့လက်နက်ချားဖွဲ့စည်းတွေရတာတဲ့တကွက်ပဲပေးကျွန်တော်တို့မြို့သိမ်းလို့ရပြီလို့ကျွန်တော်တို့တက်ခါပြောတယ်ဟာလာမြို့သိမ်းလို့ရပြီနော်ကျွန်တော်တို့အနည်းနာမှာရှိတဲ့မြို့ကိုကျွန်တော်တို့သိမ်းမယ်တဝက်နှုံးနဲ့ပဲပေးတဝက်ပဲပေးနော်ကျွန်တော်တို့သိမ်းမယ်အဲ့လောက်ထိကိုကျွန်တော်တို့ပြောခဲ့တာရှိတယ်ဒါပေမဲ့ဘာကြောင့်မှမသိဘူးတကယ်လုံးမဲ့လူတွေလက်ထက်ကိုလက်နဲ့မရောက်လာဘူးလေနော်လက်နဲ့မရောက်လာဘူးပြီးတော့မကူညီပေးကြဘူးအဲ့တော့ကျွန်တော်တို့လည်းဘာလို့လုပ်လို့မလဲနော်တတော်တို့နဲ့မြို့သိမ်းလို့မရအောင်ဟုတ်လားကျွန်တော်ကိုယ့်ကိုလက်လုံးလုပ်ပြီးတော့ကျွန်တော်တို့နေမျိုးကာကွယ်နိုင်တဲ့အဆင့်ရှိတယ်NUG ကလည်းကျွန်တော်တို့မပေးထားသေးလို့ MOD ကကျွန်တော်တို့တကြမ်းမမရဘူးဒါပေမဲ့သူတို့ကျွန်တော်ပြည့်မပြောဘူးเนาะပြည်သူကလည်းကျွန်တော်တို့ထောက်ပံ့မှုနည်းတယ်ဟုတ်လားဒါပေမဲ့လည်းမဟုတ်ဘူးအပြစ်မရှိဘူးကျွန်တော်တို့ဘာတော့လုပ်လဲဆိုတော့ကျွန်တော်တို့ကလူချင်းလို့လုပ်တာမဟုတ်ဘူးကျွန်တော်တို့ပေးချင်တယ်เนาะပေးချင်တယ်ကျွန်တော်တို့တော့ပေးချင်တယ်အခုကျွန်တော်ဖြန့်ထားတဲ့လက်နက်တွေပဲအများကြီးပဲရှိတယ်เนาะဒါကဝယ်ပြီးဖြန့်တာမဟုတ်ဘူးကျွန်တော်ကိုယ်တိုင်လုပ်ပြီးတော့ဖြန့်တာเนาะအဲကိုယ်တိုင်လုပ်ပြီးဖြန့်တဲ့လက်နက်တွေအများကြီးပဲရှိတယ်အဲ့ဒါညာကျွန်တော်တို့တိုက်အဲ့တော့ကျွန်တော်ကြည်လိုတယ်လို့ပြောတာကျွန်တော်တို့ကြည်ပေးမဲ့လူမရှိဘူးဝန်နေရတယ်နော်ဒါလည်းဝန်နေရတယ်ကျွန်တော်တို့လက်လုပ်တွေနဲ့တိုက်လဲတိုက်ပဲကျွန်တော်ထမင်းငတ်ခံပြီးတော့ကြည်ရွယ်ဝယ်တယ်နော်ဟိုဝယ်ဝယ်ပဲအဲ့လိုမျိုးပေါ့နော်ဒါပေမဲ့ခုဖြစ်နေတဲ့ line မှာပြဿနာရမြင်တော့လဲကျွန်တော်ပို့ပြီးဝန်နေရတော့ငါတို့မှအဲ့ဒီတချို့ဟာတွေအသုံးချိုးတချို့ပဲရှိငါတို့မြို့သိမ်းလို့ရပြီအဲ့လိုမျိုးကျွန်တော်တွေ့မြို့သိမ်းလို့ရပြီငါတို့သိမ်းလို့ရပြီပေါ့နော်ဒါအမှန်တရားပဲကျွန်တော်တို့မြို့သိမ်းလို့ရပြီကျွန်တော်အများနဲ့ပြောနေမြို့သိမ်းလို့ရပြီ။ဘာကြောင့်ငါတို့မထောက်ပံ့သေးရလဲမသိဘူး။ငါတို့ဆိုတာကကျွန်တော်ပြောတာမဟုတ်ပါဘူးနော်။ကျွန်တော်ဒီနားမှာဝယ်အဖွဲ့ကြီးအများကြီးရှိရလေ။အဖွဲ့ကြီးအများကြီးရှိသလိုပြီးတော့အဖွဲ့ကြီးလည်းအများကြီးရှိ
ူတို့ကဘာကြောင့်မထောက်ပြန်လဲကျွန်တော်မေးတယ်အကုန်လုံးမေးတယ်မင်းတို့ရရလားရရလားမရဘူးဩရရလားမရဘူးကို့နားမှာတော့ဖွဲ့နေဆယ်ရှင်19ဖွဲ့မရဘူးဘောနော်19ဖွဲ့ကတကြက်မှမရဘူးမရဘူးဒါအမှန်တရားပဲဟုတ်လားအဲ့တော့ကျွန်တော်တို့လုပ်နေတဲ့ຢာတွေအကုန်လုံးကအဲဒီမှာဆိုရန်ကုန်များတယ်နော်ရန်ကုန်သားတွေများတယ်ကျွန်တော်ဆိုလဲဒါရန်ကုန်ကိုပြန်ဆင်းမဲ့စစ်ကြောင်းပဲလေနော်ကျွန်တော်တို့ဒီစစ်ကြောင်းနေကျွန်တော်တို့တပ်စခန်းနေဆိုရန်ကုန်ဆင်းမဲ့အဲအဖွဲ့တွေကြီးပဲဟုတ်လားအဲ့လိုမျိုးလေဒါပေမဲ့ဒီမှာတိုက်နေတာပဲနော်ဟိုခိုင်ကြတော့ကိုညီပါလို့ပြောတာကျွန်တော်တို့ကိုတော့ရှက်လာတယ်ကျွန်တော်တို့ LINE မှာပြောတာပဲရှိတယ်ပြောတယ်ကျွန်တော်ကိုညီပေးပါကိုညီပေးပါကျွန်တော်တို့ပြောတယ်အခါတရာပြောမှကျွန်တော်တို့တစ်ခါနှစ်ခါတော့ပေါ့နော်နည်းနည်းဟိုရအဲ့လိုမျိုးရှိကျွန်တော်အများအတိုင်းပြောတာတော့မရဘူးဘယ်နဲ့ရလဲနော်အခုလည်းအဲခြေရင်ထွက်ရဲဖို့ရေဆိုရင်တထောင်တိုးတွေပါတယ်ကျွန်တော်လှုပ်တဲ့လက်လှုပ်ဖို့တီးတွေ50မမတွေ50မမကျွန်တော်မအဆင်မရှိဘူးကျွန်တော်တို့လက်လှုပ်တွေနဲ့ပဲတိုက်အဲ့ဒါပြည်သူသိလားမသိဘူးနော်တခြားဖွဲ့တွေလည်းကျွန်တော်တို့ဘောစီတွေမဟုတ်ဘူးကျွန်တော်တို့လက်လှုပ်တွေနဲ့ပဲကျွန်တော်တို့တိုက်တယ်ดาวปิดูนี่ตีซ้ํามาตีပြီးတော့ကျွန်တော်တို့လက်ခုတ်မတင်းနေပါเนาะကျွန်တော်တို့ကြည်လေးဖြည့်ပေးအောင်ရပြီเนาะဒီလက်နဲ့မဝဲပေးနေပါကြည်လေးဖြည့်ပေးအောင်ရပြီဟုတ်လားကျောင်းရံကုန်သားကြီးဗျာဒီမှာကိုယ်တနက်လဲကိုယ်လှုပ်ရတယ်เนาะကိုယ်ကြည်လဲကိုယ်ရှားရတယ်เนาะအလူလိုက်ခံရတယ်ခေါင်းစားလို့ဗောနော်ခေါင်းစားလို့လို့ခံပြီးရင်ကျွန်တော်တို့ခြေတန်းလဲထွက်ရတယ်ခြေတန်းထွက်ပြီးတော့ကျွန်တော်တို့တိုက်ရတယ်ခိုင်ကြတော့ကျွန်တော်လက်ခုတ်တန်နေထက်ကိုကျွန်တော်တို့နည်းနည်းမြင်ပေါ့နော်ဟာရန်ကုန်သားတွေဒီလိုလုပ်နေပါလားဆိုတဲ့အတွေးလေးကိုကျွန်တော်တို့ရစီရမှာပေါ့နော်အဲရန်ကုန်ကလူတွေလည်းဒီလိုလုပ်နေပါလားရန်ကုန်သားတွေလည်းဒီလိုစ조사နေပါလားဆိုတော့ကျွန်တော်တို့ပြည်သူတွေကအဲ့လိုမျိုးသိစေချင်နော်သူတို့သိတာကိုကျွန်တော်တို့လိုချင်တယ်ပေါ့နော်ဘာနေရလဲကျွန်တော်တကယ်ကျွန်တော်ဆိုဒီမှာလောက်တာလုပ်နေတာဒီလောက်ထိပေါ့နော်အများကြီးတော့မဟုတ်ပါဘူးနည်းနည်းတိတ်တိတ်လေးပါပဲနော်ဒါကလည်းကျွန်တော်တို့အဲ့လိုကြံဖန်ပြီးစူးစမ်းပြီးကျွန်တော်လှုပ်တာလှုပ်နေရတာပေါ့လေ။ရိုင်းစင်ပြေနေလို့မဟုတ်ဘူး။တချို့ဟာတွေဆိုလက်ပတ်ပြီးတော့လှုပ်နေရအောင်ရှိသေးတယ်။ဥပမာဆိုကျွန်တော်ပြရအောင် RPG ဆို။ဥပမာတွေ့လားဒီမှာအဲ RPG ကျွန်တော်စမ်းမှုထောင်လာတာ။ဒါပေမဲ့အသီးမရှိတော့ကျွန်တော်မစမ်းရသေးဘူးဖြစ်နေတယ်။အသီးကတစ်လုံးတော့ရှိတယ်ဗျာ။ညာ။ဒါစမ်းမှုပေါ့နော်။တို့မစမ်းရသေးဘူး။RPG အောင်ကျွန်တော်မစမ်းနိုင်ဘူးအဲ့လိုရှိဒါကြုံလို့ပါကျွန်တော်အဲ့ RPG ကဒီပြမယ်ဆိုရင်ကျွန်တော်ထောင်ထားတာမဟုတ်ပါဘူးနော်ကြုံလို့ကျွန်တော်ပြတာကျွန်တော်အဲ့ RPG လေးကြည့်ပြီးတော့ကျွန်တော်လည်းရှက်မိတယ်ဒီလား RPG ကျွန်တော်ထွင်တယ်ဗျာ RPG လုတ်ပြီးတော့ RPG အသေးမရဘူးဆိုတော့ဘယ်လိုနားလဲအောင်မသိဘူးအဲ့လိုဖြစ် RPG တလက်ဝယ်ဘူး RPG တလက်ကိုဘယ်လောက်လဲ RPG တလက်ကိုဈေးဘယ်လောက်လဲဟဲ့လားနော်ကျွန်တော်တို့ကလုတ်တယ်ရန်ကုန်သားတွေပေါ့နော်ဟုတ်ကြရန်ကုန်ကဘာကြောင့်ထည့်ပြောရေးဆိုတော့ရန်ကုန်ကဘာကြောင့်ထိတ်ပြောလဲဆိုတော့တချို့ရမှာရန်ကုန်ကဘာမှမလုပ်ဘူးဆိုပြီးပြောနေကြတယ်ရန်ကုန်သားတွေနော်ဒီ RPG ကျွန်တော်တို့အဲစမ်းဖို့အဆင့်ထိတော့ကျွန်တော်လုပ်ပြီးသွားပြီမထောက်ပတ်နိုင်ဘူးလား RPG အသီးတစ်လုံးမထောက်ပတ်နိုင်ဘူးလားနော်မဝယ်ပေးနိုင်ဘူးလားကျွန်တော်တို့စမ်းမယ်ကျွန်တော်တို့လုပ်ပြီးသွားကျွန်တော်တို့စမ်းလို့ဟောသဘောတရားရတော့ကျွန်တော်တို့လုပ်တဲ့စနစ်ရတော့ဒါက RPG လုံးဝအမှန်ပဲအဲ့ဒါကိုကျွန်တော်တို့စမ်းဖို့အတွက်တော့ကျွန်တော်ပတ်စံမရှိဘူးအသီးမရှိဘူးဆိုတော့ဒါကျွန်တော်တို့အပြစ်မဟုတ်တော့ကျွန်တော်တို့ကျွန်တော်အပြစ်မဟုတ်ဘူးကျွန်တော်တို့အပြစ်မဟုတ်ဘူးကျွန်တော်တို့ရန်ကုန်သားတွေအပြစ်မဟုတ်ဘူးရန်ကုန်မှာဒါရန်ကုန်ကျုပ်ဘာကြောင့်ပြောလဲဆိုတော့ဒါအကုန်လုံးရန်ကုန်သားတွေအများစုရှိတဲ့တပ်စခန်းတွေပေါ့နော်အားကြောင့်ကျွန်တော်ရန်ကုန်လို့အများနဲ့ပြောတာရန်ကုန်လူငယ်တွေအပြစ်မဟုတ်တော့ကျွန်တော်တို့လှုပ်တယ်ကျွန်တော်တို့လှုပ်နိုင်ကြွားရှိအောင်ကျွန်တော်လှုပ်တယ်ဟာအသီးဝယ်ဖို့ကြာကျွန်တော်တို့မှာပတ်စံမရှိဘူးလေစီးပွားရေးလည်းမရှိဘူးနော်ကျွန်တော်တို့အပြစ်မဟုတ်လို့ကျွန်တော်တို့ထင်တယ်ပြီးတော့ကျွန်တော်တို့ဘယ်လိုပြောမလဲဘယ်လိုပြောရမလဲမသိเนาะကျွန်တော်တို့အပြစ်မရှိတော့ကျွန်တော်တို့အပြစ်မရှိဘူးကျွန်တော်တို့ဘာပြောကျွန်တော်တို့ဘုံငယ်ဦးတိမ်ငယ်ဦးလीเนาะတိမ်ငယ်တော့ကျွန်တော်တို့လုံနိုင်ကြရှိတော့ကျွန်တော်လုံတယ်လို့ကျွန်တော်ယုံကြည်မြင်တယ်ကိုယ့်ကိုမြင်တယ်ပေါ့နော်ငါဘာလုံနေလဲငါဘာမှမလုပ်ဘူးလားတော်လိုင်းအတွက်ကိုယ်လုံနိုင်ကြရှိသလောက်ကိုလုတ်ပြီးသွားပြီเนาะသူရန်ကုန်ကအဖွဲ့စည်းအများကြီးရှိတယ်ကျွန်တော်တို့ဒီမှာအဖွဲ့တွေဆိုကျွန်တော်မဟာမိတ်တွေရှိတယ်မဟာမိတ်ပေါင်းထားတဲ့အဖွဲ့တွေရှိတယ်ပြီးတော့ကျွန်တော်တို့အပူပေါင်းစစ်ကြောင်းနေရှိတယ်ရန်ကုန်ရောတော့ရန်ကုန်သားတွေပဲဟုတ်လားဒါပေမဲ့ဘယ်သူမှမသိကြဘူးရန်ကုန်သားတွေဘာလုပ်နေလဲဘယ်သူမှမသိဘူးဘာလို့လဲကျွန်တော်တို့က
ပြောလဲပြောပြတာကျွန်တော်နည်းတယ်ပြည်သူကျွန်တော်တို့အဲ့လိုမျိုးပြောတာနည်းတယ်ပြီးတော့မီဒီယာဘိုင်းမှာလည်းကျွန်တော်တို့ကအားနည်းမီဒီယာလည်းကျွန်တော်တိတ်မတုံးဖြစ်ဘူးเนาะကျွန်တော်တို့ပြောစားချင်းတော့ live လွင်ပြီးတော့ပြောတယ်ဟာလား live လွင်ပြောတယ်တချို့ mission တွေဆိုလို့ရှိရင်တင်မင်းတမန်ပါတဲ့ mission တွေဆိုလို့ရှိရင်ဘာလို့လဲဆိုလဲဆိုမီဒီယာကတော့မှာပဲမဖော်ပြတော့လေเนาะကျွန်တော်ပိုင်မဖော်ပြတော့ဒါပေမဲ့ကျွန်တော်တို့နောက်ပိုင်းကျွန်တော်တို့စစ်ကြောင်းနေတော့မီဒီယာမှာတင်ပါတယ်เนาะအဲတင်တယ်ပေါ့နော်သူတို့ကတော့မီဒီယာမှာတင်နေတာပဲကျွန်တော်တို့ကတော့ထမင်းငတ်နေတာပဲမြေပြင်မှာအဲ့လိုဖြစ်နေဟုတ်လားအဲ့တော့မီဒီယာတွေကလည်းတင်ပါကျွန်တော်မပြောဟိုအရင်လိုကျွန်တော်မပြောတော့ပါဘူးဟုတ်လားမပြောတော့ပါဘူးဆိုတာကျွန်တော်တို့ကတက်ဆွန်ဆန်ပြားလုပ်ပြီးတော့ကျွန်တော်တို့ဗီဒီယိုဖိုင်လေးတွေရတယ်အဲ့ဒါတွေကိုမီဒီယာတွေမှာတင်တယ်တင်တဲ့အခါမှာမီဒီယာတွေကိုလူကြည့်များတယ်ပေါ့နော်အဲ့ဒါရင်တော့ကျွန်တော်မကြိုက်ဘူးကျွန်တော်တို့မစ်ရှင်တွေကိုမီဒီယာမှာတင်ရင်ကျွန်တော်မကြိုက်ဘူးဒါပေမဲ့ခုနောက်ပိုင်းတော့တင်ပါတင်ပါကျွန်တော်တို့ဗီဒီယိုဖိုင်လေးတွေပို့ပေးပါမယ်ဒါပေမဲ့ကျွန်တော်တို့ထမင်းငတ်နေတဲ့ဟာလေးတွေလည်းတွဲပြီးတော့တင်ပေးကြပါเดี๋ยวบ่จ้องเลยสรุปมิชชั่นตะบวยဖြစ်ဖို့တော့ကျွန်တော်တို့ထမင်းငတ်ခံပြီးတော့လုပ်ရတာကျွန်တော်တို့ဒီလက်နက်ကြီးစံနေမဝယ်ဘဲနဲ့ကျွန်တော်တို့ရိတ်ခါဖြည့်မယ်ဆိုရင်ကျွန်တော်တို့အဲတနစ်တနစ်စာလောက်ကိုကျွန်တော်တို့ထည့်ထားလို့ရတယ်เนาะရိတ်ခါကြီးပဲဆိုတော့တနစ်စာကိုထည့်ထားလို့ရတယ်ဘွယ်တပွဲစာကိုเนาะအဲ့လိုမျိုးဒါပေမဲ့အဲ့လောက်ထိရိတ်ခါဘိုင်းမထည့်ဘဲနဲ့ကျွန်တော်တို့လက်နက်ကြီးစံပဲကျွန်တော်တို့အတင်ဟိုများများထည့်တယ်ပေါ့เนาะအဲ့ကြောင့်လည်းတစ်ခါကြီးကျရင်စကမ်းမှာဆန်အောင်ပြတ်သွားတဲ့အဆင့်တိဖြစ်သွားတယ်အဲ့ဒီကြောင့်အေးပေါ်ဆိုပြီးကျွန်တော်တို့ line ပေါ်တက်ပြီးဩရတာပေါ့နော်အဲ့တော့ကျွန်တော်ဒီမှာ RPG ဆန်းဖို့ရှိတယ်အဲ့သူ့လည်းကျွန်တော်ရှင်းပြမယ် RPG ကျွန်တော်တို့တလုံးဖက်ပြီးတော့ကျွန်တော်တို့လိုချင်တဲ့ပေါ့နော်လိုချင်တဲ့ပုံစံလေးရသွားပြီဆိုလို့ရှိရင်အဲ့ကျွန်တော်တို့ဖြစ်ချင်တဲ့ပုံစံတိုင်းထွက်သွားပြီဆိုလို့ရှိရင် RPG ကျွန်တော်မှာ10လက်လောက်ထွက်လာလိမ့်မယ်နော် RPG 10လက်ဆိုရင်ဈေးဘယ်လောက်လဲဟာလာအခုဝယ်သုံးမှမဆိုရင်ဈေးဘယ်လောက်လဲတော်လိုင်းမှာဒါကအကျိုးရှိမယ်ပေါ့နော်အကျိုးများများရှိနိုင်တယ်ဟာလာအဲ့လိုပြောအကျိုးများရှိနိုင်တယ်ပြီးတော့ဒီ RPG မရှိတဲ့အဖွဲ့အများကြီးပဲရှိတယ်နော် RPG အဖွဲ့တိုင်းမကင်နိုင်ဘူးဟုတ်လားကျွန်တော်တို့မှာတက်လက်ရှိတာပါပဲတက်လက်မဟုတ်ဘူးကျွန်တော်တို့မှာ10လက်လောက်ရှိတယ်လက်လုံးပေါ့နော်လက်လုံး10လက်လောက်ရှိတယ်ဒါပေမဲ့ကျွန်တော်ကဘာကြောင့် RPG ကိုမပေးသေးလဲဆိုတော့ခုတည်းကကျွန်တော်ပေး RPG ကိုဘာကြောင့်မပေးသေးလဲဆိုတော့ RPG ကကျွန်တော်ကိုယ်တိုင်မစမ်းသပ်ရသေးဘူးအဲ့တော့ကျွန်တော် RPG မဖြတ်နိုင်ဘူးဖြစ်နေတယ်ဟုတ်လားအခုဆို40ကြီးပေါ်တယ်40ကြီးပေါ်တော့နေရပဲနော်အရင်ကဆို40တက်လက်ဝယ်ဖို့ကျွန်တော်တို့350တို့အဲ့လိုမျိုး200တို့ပေးရတယ်လေဟုတ်လားအဲ့လိုပဲအခုကျွန်တော် RPG တလက်ထွက်သွားပြီဆိုတော့ねဒီမှာ RPG အရန်ပေါ်သွားလိုက်အဲ့ဒါကိုပြည်သူတွေမြင်လေးပါเนาะဆိုဒီကိုကုံမာကအခု RPG အတီးတလုံးဆို8သိန်းပေါ့ဟာလားเนาะ8သိန်းတလုံးကျွန်တော်ဆန်းလိုက်မယ်ဖီးဆိုထွက်သွားမယ်ဒီ8သိန်းရတော့ဒီမှာဆန်းတက်မှုနဲ့ဒါ8သိန်းရင်းရမှာပေါ့เนาะအဲ့ဒါထွက်သွားပြီလို့ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်ဒီ RPG က RPG တလက်ကိုသိန်း100ကျော်ပဲ100ကျော်လောက်ရှိမှထင်တယ်ဈေးကကျွန်တော်မသိဘူးเนาะ150ဝန်းကျင်လောက်ရှိမှထင်တာပဲဟုတ်လားအဲ့ကောင်นี่ကျွန်တော်တို့ပေါ်ပေါ်တည်တည်ကျွန်တော်ထုတ်ပေးနိုင်เนาะဒါတော်လိုင်းအတွက်အများကြီးအကျိုးရှိပါတယ်เนาะ RPG 10လက်လောက်ရတယ်ဆိုရင်လည်းကျွန်တော်တို့စကားအမ RPG 10လက်လောက်လုတ်ပေးနိုင်တယ်ဆိုရင်လည်းတော်လိုင်းအတွက်အများကြီးအကျိုးရှိပါတယ်အဲ့ဒါကိုပြည်သူတွေမြင်ပေးပါเนาะမြင်ပေးပါကျွန်တော်တို့မြင်အောင်ကြည့်ပေးပါကျွန်တော်တို့ဘာလုပ်နေတော့မြင်အောင်ကြည့်ပေးပါဟုတ်လားကျွန်တော်တို့ကဒီအသီးကြီးကိုကျွန်တော်တို့ကထည့်ပြီးတော့ဒီပတ်စံ8သိန်းကိုအလကားတက်တက်ကျွန်တော်မီရှိုးပလိုက်ချင်တာမဟုတ်ဘူးဒီ8သိန်းနဲ့ဒီ8သိန်းရင်းပြီးတော့နောက်ထပ်ထွက်လာမယ့်အရာတွေကသိန်း800မှာကတန်းတယ်အဲ့ဒါကိုမြင်ပေးပါကျွန်တော်အသီးတစ်လုံးပဲရှိတယ်အသီးတစ်လုံးကျွန်တော်မှရှိတယ်အသီးတစ်လုံးကိုတော့ကျွန်တော်ထည့်ပြီးတော့ကျွန်တော်မလုပ်လိုက်နိုင်ဘူးဘာကြောင့်လဲဆိုတော့ကျွန်တော်စခန်းကာဝေးတွေရှိတယ်เนาะအရေးပေါ်ကျွန်တော်တို့သုံးရမယ့်အရာရှိအဲ့ကောင်ဆိုတည်ရတာဟိုမှာရန်သူလာမဲ့လမ်းကြောင်းဆိုတည်ရတာဒီတစ်ခါလဲဆမ်းမယ်ပေါ့เนาะကျွန်တော်ရန်သူလာမဲ့လမ်းကြောင်းတည်ပြီးတော့ရန်သူလာပြီဆိုရင်ကျွန်တော်အဲ့မှာထည့်ပြီးတော့တစ်ခါလဲဆမ်းချပြေကိုလုပ်ထားတာအသီးကတစ်လုံးပဲရှိတာပေါ့အဲ့လိုမျိုးအဲ့ဒါကိုပြည်သူတွေမြင်အောင်ကြည့်ပေးပါเนาะဒါတော့ကျွန်တော်ပြောပြတာပေါ့မြင်အောင်ကြည့်ပြီးတော့ဒီကောင်ဘာလုပ်နေရလဲဒီကောင်ဘယ်လိုလုပ်နေရလဲဒီကောင်ဘာတွေလုပ်နေရလဲเนาะဒီလက်နက်တွေကတော့ဘယ်လောက်ထိအသုံးဝင်နိုင်လဲပြီးတော့ဘယ်လောက်ကျိုးတရားရှိနိုင်လဲအဲ့ဒါတွေကိုမြင်အောင်ကြည့်ပေးပါကျွန်တော်ခုရှင်းပြပေးပါ40တလက်ကိုကျွန်တော်350ရှိတယ်ကျွန်တော်ခု40အလက်20ဖြစ်သွားပြီเนาะလက်20 150နဲ့မတူတော့10လက်ဆိုပဲ3500ဟုတ်လားအစ်စ်ဝယ်မယ်ဆိုရင်เนาะလက်20ဆိုရင်လက်20ဆို3000ဖြစ်နေเนาะဒါပေမဲ့ဒီမှာကျွန်တော်အလကားပဲပေးဒါ live လို့ကျွန်တော်ပြောတာကျွန်တော်နေမြမှာလည်းရှိတယ်နေမြမှာကျွန်တော်လက်နဲ့ရောင်းနေဆိုတော့တင်မင်းတမလက်နဲ့ရောင်းလိုက်ပါတယ်ဆိုတော့လူတွေရှင်းကျွန်တော်လာပြောလို့ရတယ်ကျွန်တော်လက်ကားပဲပေးတယ်တချို့ဆိုလူငွေထည့်လူငွေထည့်ပါတယ်ဟိုတနည်းအားဖြင့်ကျွန်တော်စာမထုတ်ဘူးလေရက်ခမ်းမှာလာပြီးတော့အဲတလက်ယူသွားတယ်နော်တလက်ယူသွားတယ်ကျွန်တော်လူငွေအဲ2,900ပေးခဲ့ကိုဒီတလက်နော်2,900ပေးခဲ့ဟာကျေးဇူးတင်ပါတယ်အဲ့လိုမျိုးပဲဒါကြောင့်လည်းဆိုတော့ကျွန်တော်ကဘာလုပ်ပေးချင်တာအဲလက်နဲ့မရှိတဲ့အဖွဲ့တွေလက်နဲ့ရသွားမယ်ဆိုရင်သူတို့တိုက်နိုင်တယ်ဒါသူတို့တိုက်တဲ့မီရှင်ကကျွန်တော်နာမည်ပါလားဆိုတော့မပါဘူးလေဒါပေမဲ့ကျွန်တော်ပီတိဖြစ်ရတယ်ဩငါသူတို့လုတ်ပေးနိုင်ပြီအဲ့လိုပဲကျွန်တော်တွေးတယ်ပြည်သူတွေအဲ့လိုတွေးပေးပါဆိုတော့
ကျွန်တော်ဘာလုပ်နေလဲမြင်အောင်ကြည့်ပေးပါเนาะကျွန်တော်ဘာလုပ်နေလဲကျွန်တော်မှမဟုတ်ဘူးဘယ်ဘက်ဘယ်ဘက်ဖြစ်ဘာလုပ်နေလဲဘလို့လုပ်နေလဲဟလာဘလို့ရုံးကန်နေလဲဘလို့တွေလုတ်ပေးနေရလဲဘလို့တွေလုတ်နေရလဲမြင်အောင်ကြည့်ပေးပါမြင်အောင်မကြည့်ဘဲနဲ့ဒီတိုင်းပဲဟိုအာသာပြေတော်လိုင်းလုတ်ရပါနဲ့เนาะအာသာပြေတော်လိုင်းမလုတ်နဲ့မြင်အောင်ကြည့်ပေးပါเนาะပြီးတော့ဝိုင်းပြီးတော့ကုနိုင်လဲကုပေးပါဟလာအခုကကျွန်တော် RPG ကိစ္စကျွန်တော်ကျွန်တော်ပြောခွာရအများကြီးဂျန်သေးတယ်ကျွန်တော်ပြောစရာအများကြီးဂျန်ဘလို့ပြောလို့ပြောရမှမသိဘူးအဲကျွန်တော်တို့ line ပေါ်တက်လာရင်လည်းဟိုတချို့ရအလူခံမယ်လို့ပဲထင်ကြတော့လူကလည်းမခံလို့မရဘူးလေကျွန်တော်တို့အလူငွေနဲ့ပဲရက်တည်နေရတော့ဟုတ်လားဒါပေမဲ့ကျွန်တော်တို့အလူခံတယ်ဆိုရင်မဲ့အလူကျွန်တော်တို့အများတိုင်းခံရမှာမဟုတ်ဘူးကျွန်တော်တို့တလားတလားရကျွန်တော်သိန်း20သိန်း30အဲ့လောက်ပဲအဲ့ဒါနဲ့ကျွန်တော်တို့မနေ့ရုံးကံပြီးလောက်ရတယ်လက်နက်တွေရအောင်လောက်ရတယ်ဟုတ်လားအဲ့လိုမျိုးပေါ့နော်သိန်းဆန္ဒပြောသလိုပေါ့နော်ဒေါ်လာ3000လောက်ရရင်ဆိုရင်တော့ပဲကျွန်တော်တို့လက်နက်တော်တော်ကောင်းကောင်းနဲ့တိုက်ပွဲကောင်းကောင်းနေကျွန်တော်လုပ်လို့ရဒေါ်လာ3000ပဲเนาะဒေါ်လာ3000ဆိုရင်ကျွန်တော်တို့လက်နက်လက်ဘယ်တော့တော့ရဒေါ်လာ3000ကျွန်တော်လက်နက်အလက်60လောက်ရเนาะ3000ကို60เนาะဒေါ်လာ3000ဆိုရင်တော့600လောက်ရတော့ဒါတော့သဘောတရားပဲပြတာပါเนาะဒီမှာရတယ်ဆိုတော့ပြပြ60ဆိုလို့ရှိရင်ကျွန်တော်တို့ဒီစစ်ကြောင်းတစ်ကြောင်းပေါ့เนาะစစ်ကြောင်းတစ်ကြောင်းဆိုလက်နက်မောင်းပြန်ရှေ့တော့တက်စင်နိုင်ပြီเนาะ60လောက်ရှိမယ်ပြင်ကျွန်တော်ဆက်လက်လေးဒီ RPG ဆိုတော့ကြီးဝယ်မယ်ဆိုရင်ကျွန်တော်မြို့တစ်မြို့ကောင်းကောင်းသိမ်းနိုင်အဲ့လိုမျိုးတွေကိုပြည်သူတွေကမြင်အောင်ကြည့်ပြည်သူတွေကိုယ်တိုင်လည်းဒီစစ်ရေးမှာမပါဘူးပဲစစ်ရေးကိုအတွင်းကြကြမြင်အောင်ကြည့်မှပို့ပြီးတော့ရှေ့ရောက်မယ်နော်ရှေ့ကိုထွက်ချင်တဲ့အဖွဲ့တွေကိုပို့ပြီးတော့ထောက်ပံ့နိုင်မယ်ကူညီနိုင်မယ်ပြီးတော့မြို့သိမ်းစေချင်တယ်မဟုတ်လားမြို့သိမ်းဥပမာ PDF တွေမြို့မသိမ်းနိုင်သေးဘူးဟုတ်လားနော် PDF တွေမြို့မသိမ်းနိုင်သေးဘူး PDF ဆိုတာကအားလုံးခြုံပြီးပြောနော်တနိုင်ငံလုံးက PDF ပဲဘယ်လိုအဖွဲ့ပဲအမိခံဒီဖြစ်စေနော်တနိုင်ငံလုံးက PDF ပဲအားကြောင့်မို့ကျွန်တော် PDF လို့ကျွန်တော်တုံးလိုက်တာအဲ့တော့ကျွန်တော်တို့မြို့သိမ်းစေချင်တယ်မဟုတ်လားကျွန်တော်ပြောရင်ရှင်းရှင်းလေးမြို့သိမ်းမယ်အဲ့အမျိုးကိုသိမ်းမယ်ဒီလောက်တော့ဟိုပါဖြစ်တယ်နော်အဲ့လောက်တော့ဟိုပါဖြစ်တယ်ဆိုအဲ့လောက်ပေးမှရမှာပေါ့အဲ့လောက်မရှိဘဲကျွန်တော်လက်လုံးနဲ့ကျွန်တော်မြို့သိမ်းကျွန်တော်တို့ယူနေလို့မှမဟုတ်တာနော်ဟိုရဲဘော်တွေလည်းကျွန်တော်လကားတက်ပေးမသေးဘူးလေဟုတ်ဘူးလားနော်ကိုယ်ကိုယ်တိုင်လည်းမသေးချင်ဘူးလေလက်လုံးနဲ့မြို့သိမ်းနေဆိုပြီးတော့ဝုန်းဝုန်းဆိုကြောက်ဘူးသွားလို့မရဘူးဒါပြည်သူတွေတိဖို့လို့ရတယ်မြေပြင်ကိုတိဖို့လို့ရတယ်နော်ပြီးတော့ဆေးရည်ကိုလည်းထဲထဲဝင်တိဖို့လို့ရတယ်နော်အဲ့တော့ဆန္ဒပြောကျွန်တော်ပုံသွားပြီကျွန်တော်ခု RPG မဝင်နိုင်ဘူးကျွန်တော် RPG လုပ်တယ်40မဝင်တာကျွန်တော် 40 လောက်ဟာလာဒါကျွန်တော်အပိုင်းကုန်သွားပြီ40မဝင်နိုင်ဘူးပြီးမဝင်နိုင်ကျွန်တော်ဝင်နိုင်ဆိုတာပြီးသူမလူနိုင်ဘူးမလူထားဘူးပေါ့နော်မလူပေးနိုင်ဘူးမလူထားဘူးเนาะအဲ့တော့ကျွန်တော် 40 လောက်လိုက်တယ်ကျွန်တော်မှအလက်20လောက်ရှိတယ်အဲ့လိုပဲကျွန်တော် RPG ထပ်လို့ခြင်းတယ်ဟာငါ RPG ရှိဖို့လို့တယ် 40 တွေရရပြီပေါ့ RPG ရှိဖို့လို့တယ် RPG ကြတော့ဒီကောင်လေးခွေးရ RPG ကြောက်နော်ဒီကောင်လေးရွာသားတွေကိုမေးရင်လည်းငါပြောဖို့ရှိလားဒီကောင်လေးမှငါပြောဖို့ရှိလားဒီကောင်လေးကအဲ့ဒါပဲမေးတယ်အဲ့တော့ RPG လုပ်မယ်ဆိုတော့ RPG လုပ်လိုက်တယ်အခု RPG ဆိုတော့10လက်လောက်ရအောင်ဒါပေမဲ့ကျွန်တော်တခြားဖွဲ့တွေကျွန်တော်မဖြန့်ပေးရသေးဘူးနော်ကျွန်တော်ကိုယ်တိုင်ကိုမစမ်းတတ်ရသေးတဲ့အတွက်ကိုမဖြန့်ပေးရသေးဘူးစမ်းဖို့အတွက်ကိုလည်း budget မရှိဘူးနော်ဘယ်ရာရဲ့ဖြစ်ကျွန်တော်တို့ငွေနဲ့ပဲလုပ်ရတယ်ငွေစကားပြောတာမဟုတ်ဘူးကျွန်တော်ငွေနဲ့ပဲလုပ်ရတယ်အသီးဝယ်တယ်အလကားမရဘူးဘူးကြောင့်စမ်းခင်မဟုတ်ဘူးဟုတ်လားကုန်ပတ်စံပေးမှရတယ်အဲ့တော့မြင်အောင်ကြည့်ပေးပါကျွန်တော်ဆက်ပြီးတော့လုတ်ပြခြင်းနဲ့လုတ်ပေးခြင်းနဲ့ဟာလာနော်နည်းနည်းစင်ပြေမဲ့ဟာလုတ်ပေးခြင်းပေါ့ပတ်စံနည်းနည်းနဲ့များများလုတ်ပေးခြင်းနဲ့နော်ဒီ7သိန်းလောက်ရင်းလိုက်ရင်7သိန်းနဲ့ရင်းပြီးတော့စင်ပြေသွားပြီဆိုရင်ကျွန်တော်တို့စွမ်းလာပြောဆိုအာဘီတလက်တရာနဲ့ပဲတော့ဗျာ10လက်ကျွန်တော်ပြော10လက်ထုတ်လိုက်ပြီးတော့10လက်သုံးလို့ရပြီဆိုလို့ရှိရင်ကျွန်တော်တို့သိန်း1000ဒီရင်ထွက်သွားမယ်ဘာမှမဟုတ်ဘူးเนาะဒါငွေ10သိန်းလောက်နဲ့ကျွန်တော်တို့သိန်း1000လောက်ရှိတဲ့ဟာကိုကျွန်တော်တို့အဲ့လိုပဲသွားရမယ်တော်လိုင်းရနော်ပြီးတော့ဟိုမောင်းမြတ်ပေါ့เนาะဒါကြောင့်တချို့ခါကျကျွန်တော်မပြောတော့ပါဘူးမပြောတော့ကိုကိစ္စပဲကိုပြောတော့ကောင်းเนาะအဲ့တော့ဟိုပတ်စံရှိတဲ့ဖွဲ့လေကျွန်တော်တို့ဒေါ်လာ3သိန်းလောက်လူပေးပါကျွန်တော်တို့တနက်လက်60လောက်ဝယ်ပြီးတော့ကျွန်တော်တို့ရဲဘော်တွေအကုန်လုံးကိုတနက်အပြည့်တက်ဆင်ခြင်းတော့ခုကကျွန်တော်ရဲဘော်တွေဆိုလို့ရှိရင်ကျွန်တော်ရဲဘော်တွေဆိုလို့ရှိရင်တောင်တိုးနဲ့ပဲကျွန်တော်တိုက်နေရတယ်ရန်ကုန်သားတွေเนาะရန်ကုန်သားတွေတောင်တိုးနဲ့တိုက်နေရတယ်အဲ့ရှိအဲ့ဒါတွေကိုလည်းပြည်သူတွေကကြည့်ပေးပါเนาะဟိုဒီလောက်ပါပဲကျွန်တော်ပြောရလဲများသွားပြီเนาะအဲ့တော့ကိုညီနိုင်တဲ့လူတွေရှိရင်လည်းကိုညီပေါ့ခုနကတော့ပြောဘူးက RPG ရှိရဲ့ကျွန်တော်မပြတာလားအဲ့ကောင်လုံးဖို့ရှိတယ်အဲ့ကောင်လေးအစီအပြေသွားရင်လည်းမဆိုးဘူးပေါ့เนาะအဲ့လောက်ထိကိုပြည်သူတွေအနေနဲ့ငြိမ်အောင်ကြည့်ပေါ့เนาะကျွန်တော် project ကြီးလည်းကျွန်တော်ဆို project တစ်ခါမှမလုပ်ဘူးကျွန်တော်ခိုးတစ်ခါမဲတစ်ခါရောင်းတယ်ကျွန်တော်30-40ရတယ်ဒါပဲရှိတယ်မဲတစ်ခါရောင်းဘူးတယ်တော့30-40ရတယ်ဟုတ်လားဒါပဲရှိသေးတယ်ကျွန်တော်လှုပ်လာတဲ့တက်တန်းလျှောက်မှာပေါ့နော်တော်လိုင်းကလာ2နှစ်ကျော်မှာနော်
အဲ့ဒါပဲရှိတယ်ကျွန်တော် project တခါမှမလုပ်ဘူးဒီလိုပဲကျွန်တော်ဆန်လိုရင်းကျွန်တော် line ပေါ် line ပြင်ပြီးကျွန်တော်ပြောလိုက်တယ်အပို့တင်ပြီးပြောလိုက်တယ်ဒီလောက်နဲ့ပဲကျွန်တော်လာခဲ့ဒါပေမဲ့ဒီလောက်ထိကျွန်တော်လောက်လာနိုင်တယ်ပေါ့နော်ကိုယ့်ကိုထင်ကြည့်ရလည်းမဟုတ်ဘူးထင်ကြည့်ရလည်းဘာကောင်းမှမဟုတ်ဘူးကျွန်တော်တော်လိုင်းသမားတယောက်ပဲလေချိန်တိုင်းကျွန်တော်တို့ကိုယ့်လုပ်ကိုလုပ်ရမယ်ဟုတ်လားကိုယ့်ရင်ကိုယ်ပြန်ရမယ်ဒီကတော့အိမ်ပြန်ချင်တာပဲရှိအဲ့လောက်ပဲဆိုဘယ်ဆိုးရတက်တက်ဒီတော်လိုင်းအောင်ဝိုင်းပြီးရောတော်လိုင်းအောင်မှုသွားရင်ဒီစခွေးတွေမရှိတော့ဘူးเนาะဟိုတရားမျှတတဲ့ဆိုရတရက်ပေါ်လာမယ်เนาะပြည်သူတွေလူလူသူလူနေလို့ရမယ်ကျွန်တော်တို့ပေါ့เนาะကျွန်တော်တို့ကပြည်သူပဲလေကျွန်တော်တို့ကိုယ်တိုင်လူလူသူလူနေလို့ရမယ်အေးစိစိနေလို့ရမယ်ဟာလာအဲကိုလုံးကိုလုံးတလောက်ကိုရမယ်ဖိနှိပ်မှုတွေမရှိဘူးနိုင်ချက်စိနှိပ်မှုတွေမရှိဘူးလက်နဲ့ပြပြီးအနိုင်ကျင့်မဲ့ကောင်တွေမရှိဘူးအဲ့လိုဘွားမျိုးလေးရအောင်ကျွန်တော်တော်ပြီဒီလောက်ပဲကျွန်တော်စဦးစီးချုပ်လည်းမဖြစ်ချင်ဘူးအဲခုလိုပုံစံယူလေကျွန်တော်ကင်ပြီးတော့အဲဆွဲကင်ထားမှာမဟုတ်ဘူးလက်နဲ့လည်းအများနဲ့ကင်ထားမှာမဟုတ်ဘူးဘိုလည်းမဖြစ်ချင်ဘူးဟုတ်လား25 25ဆိုပြီးတော့25ပဲ25ပဲနော်တခါမှဘို25လည်းမရှိဘူးဘိုတင်မင်းလည်းမရှိဘူးကျွန်တော်ဒီဘက်မှာဘာဘိုမှမရှိဘူးအကုန်လုံးကညီကိုတွေပဲရာရှိရရာရှိပဲရာရှိလည်းညီကိုပဲရဲဘော်လည်းညီကိုပဲအကုန်လုံးကရဲဘော်တွေပဲဟုတ်လားအဲ့လိုပဲကျွန်တော်မြန်မြန်လေးအောင်ကျင်တယ်ဗျမြန်မြန်လေးအောင်ကျင်တယ်အဲ့တော့တိတိကျကျလေးလှုပ်ဖို့လိုတယ်နော်တကယ်လို့ကျွန်တော်တို့អော်ရမှာကျွန်တော်ញ៉ាំញ៉ាំអော်ရတော့မယ်ဘာမှမရှိလို့လေခွေအဲ့တော့ဒီလောက်ပါပဲနော်ကျွန်တော်လည်းစကားပြောရင်အဲ့လိုမပြောတတ်ဘူးဆိုတော့စကားဝေးပတ်လေရိုက်နေကိုပြောတဲ့အကြောင်းအရာကိုပတ်လေရိုက်နေနော်အဲ့တော့ကျွန်တော်တို့ခု40တွေကတော့ကျွန်တော်တို့အဆင်ပြေသွားပြီ40ရေကျွန်တော်မှပေါ်တယ်အဲ့တော့ RPG ကိုကျွန်တော်နောက်ထပ်အဆင်မြင်တာ RPG ကိုကျွန်တော်တို့လှုပ်ချင်တယ်အဲပူနိုင်တဲ့လူတွေများကူညီပေးပါကူညီနိုင်တဲ့ကူညီပေးပါ RPG တလက်ထွက်လာတယ်ဆိုလို့ရှိရင် RPG တလက်ပြီးသွားပြီဆိုလို့ရှိရင်နောက်ထပ်ထွက်ဖို့ကဆယ်လက်လောက်ထွက်ဖို့က AC ပဲကျွန်တော်တာဝန်ယူရနော်ကျွန်တော်လှုပ်ပေးမယ်ကျွန်တော်ဖွဲ့လို့ဖြန်ပေးမယ်ဒီကဖွဲ့ကျွန်တော်နာမည်တော့မဟုတ်ဘူးနာမည်လိုချင်လို့ရှိရင်ကျွန်တော်ချင်းချင်းကျွန်တော်ထုတ်တဲ့လက်နက်တွေကိုစာထုတ်ခိုင်းပြီးတော့ငါပေးတာဆိုပြီးတော့ကျွန်တော်အဲတင်လိုက်ရုံပဲလေအဲ့လိုမလှုပ်ချင်ဘူးဟုတ်လားအဲ့တော့အသီးတွေလိုတယ်ပြီးတော့ 40 အသီးတွေလိုတယ်အများကြီးလူတွေကအများကြီးလူတွေဘာမှမရှိသေးတာပြောရမယ်ဆိုရင်တော့ခုမှကျွန်တော်သိတယ်နော်ကျွန်တော်တို့ကလက်လုံနဲ့လက်လုံကိုလက်လုံတစ်တောင်တို့ကျွန်တော်က30တောင်လောက်ရှိရင်ကျွန်တော်တို့တိုက်ပွဲထွက်ပြီအဲ့လိုကောင်းနေဆိုတော့အဲခုမှရှိတယ်ပဲတီတောင်100လောက်ရှိရင်ကျွန်တော်မှရှိတယ်အဲ1000လောက်ဆိုကျွန်တော်မှများသွားတယ်အဲ့လိုပဲကျွန်တော်တွေးတာအဲ့ဒါကောင်မှကျွန်တော်ပြည်သူရပြန်တောင်းမယ်အဲ့လိုပဲတွေးတာဆိုတော့အခုကတော့ခုမှဘာမှမရှိမှဆိုတော့တဲတဲဝင်ဝင်သိလိုက်ပြီနော်ကျွန်တော်မျက်စက်လှုပ်အောင်လက်လုံလေးလည်းကျွန်တော်တို့အဲချိန်ရမယ်ပေါ့နော်မောင်မြလေးတော့ချိန်ရမယ်ပြတ်တခြားဟာလေးလည်းရှိတယ်ရန်ကုန်ပြန်ဝင်မှုကိစ္စကိုလည်းလုပ်နေရတဲ့အတိုင်းပတ်နေတာလေးနော်ရန်ကုန်ကအကုန်ဝင်ရတော့ရန်ကုန်သားကြီးရန်ကုန်ဝင်ရမှာဒီမှာနေရမှာမဟုတ်ဘူးတချို့လိုင်းအောင်မှာပြောတယ်အဲဟိုဖွဲ့ကရန်ကုန်ဒီမဟုတ်ဘူးအဲ့လိုမဟုတ်ဘူးကျွန်တော်တို့နေပြည်မှာကြတော့ကျွန်တော်ဆိုရန်ကုန်တိုင်းရင်းတပ်ဖွဲ့ပဲနော်ရန်ကုန်တပ်ဖွဲ့တွေပဲဒီဘက်မှာရန်ကုန်စစ်ကြောင်းရန်ကုန်ပဲရန်ကုန်ကြီးပဲဟုတ်လားအဲဒီဘက်မှာဆိုရင် तू တက်ဆန်တက်ချာနေမီရောသူကသူနေခဲ့မှာကိုကျွန်တော်တို့ကြတော့ရန်ကုန်ပဲပြန်ဆင်းရမှာဆိုတော့အဲ့လိုရှိနော်ပြီးတော့လမ်းပေါ်လည်းအကုန်ရောက်နေပြီဟုတ်လားပြည်သူတွေကဝိုင်းပူပေးပဲလို့เนาะဒီလောက်ပါပဲဒီလောက်ပါပဲเนาะပြည်သူတွေစကားပြောတော့နည်းနည်းလေးအဲခေါင်းလည်းပြန်ကြည်သွားသလိုနေလည်းနည်းနည်းပြန်ခေါင်းသွားသလိုပဲအဲ့လိုပြည်သူတွေလည်းမပြောအောင်ဆိုလို့ရှိရင်တော့နေမကောင်းဖြစ်เนาะဒီလောက်ပါပဲအဲ့တော့အဲပြည်သူတွေကျမ်းမချမ်းသာပါစေเนาะကျမ်းမချမ်းသာပါစေအားလုံးပဲတော်လန်ရို့ကိုဒီထက်ပို့ပြီးတော့ထဲထဲဝင်ဝင်မြင်နိုင်ပါစေเนาะဘသူဘာလုံးနေလဲဘသူဘာလုံးနေလဲပို့ပြီးတော့မြင်နိုင်ပါစေအတွင်းကြကြသိနိုင်ပါစေ။နော်ပြီးတော့တကယ်အကျိုးရှိမဲ့အရာကိုလုပ်နိုင်ပါစေပေါ့။အဓိကပြည်သူပဲလေ။ကျွန်တော်တို့မဟုတ်ဘူး။ကျွန်တော်တို့ကကိုယ်ခံကြံတဲ့ကိုတိုက်ဖို့လာတယ်။တို့လက်နဲ့ရရင်တိုက်မယ်။ဒီလောက်ပဲကျွန်တော်တွေးတာ။အဓိကပြည်သူပဲ။နောက်တစ်ချိန်ကြံခဲ့မယ်ဆိုရင်တော့မှပဲကောင်းမွေဆိုးမွေကိုတော်လန်ရဲ့ကောင်းမွေဆိုးမွေကိုပြည်သူတွေရပဲခံစားရမယ်။ပြည်သူတွေရပဲခံရမယ်။နော်တော်လန်ရဲ့ကောင်းမွေဆိုးမွေကိုပြည်သူကပဲခံစားရမှာ။ကျွန်တော်တို့မဟုတ်ဘူး။ကျွန်တော်တို့ကမပြောတတ်ဘူး။ကျွန်တော်တို့တခါမှအဲ့လိုမျိုးမတွေးမိဘူး။ကျွန်တော်တို့တိုင်နဲ့တင်သေးသွားမယ်မတင်လဲကြံမယ်ပေါ့နော်ကြံခဲ့ရင်လဲကျွန်တော်တို့နောက်တစ်ခါအဲ့လိုမျိုးပြဿနာကြီးတော့ဝင်ရှင်းတော့နော်နောက်တစ်ခါအဲ့လိုမျိုးဒီလိုကိစ္စတွေနောက်တစ်ခါတော်လန်ရမယ်ဆိုတော့မတော်လန်တော့ဒါကျွန်းလင်းပြောတာဒီတော်လန်ရေးယူတော့ကျွန်တော်တို့ဒီတစ်ခေါက်ပေါ့နော်နောက်ဆုံးတစ်ခေါက်ကျွန်တော်တို့နိုင်အောင်တိုက်မယ်တင်သေးပါစေကျွန်တော်တို့နိုင်အောင်တိုက်မယ်ဟုတ်လားနော်နိုင်အောင်တိုက်မယ်ဒီတပွဲနိုင်မျိုးသွားပြီနောက်ပိုင်းပြဿနာကြီးကျွန်တော်တို့ဝင်မပါတော့တိုင်းပြီးတော့သူဘာဖြစ်ဖြစ်ကျွန်တော်တို့ဝင်မပါတော့ဝင်မပြောတော့နောက်တော့ပဲထိုင်ကြည့်တော့မယ်ဒီတစ်ခါတော့ကျွန်တော်တို့အဲ့တဲ့ရင်းပြီးတော့ကျွန်တော်တို့တိုက်မယ်ကျွန်တော်တို့ဘဝတစ်ခုလုံးပေးပြီးတော့ကျွန်တော်တို့လုတ်ပေးခဲ့မယ်ဒီလောက်ပဲ
အဲ့တော့ပြည်သူတွေကဒီကပဲပြည်သူတွေကနားလဲရမယ်နော်ရေးရှိအဲကိုကခံရမှာလေတော်လိုင်းရဲ့ကောင်းမွေဆိုးမွေကိုကပြည်သူကဒီကခံရမှာနော်အဲ့တော့ပြည်သူတွေပဲသဘောပေါက်ဖို့လိုတယ်ကျွန်တော်ကပြည်သူပဲဒီကပြောပြချင်တာပဲနော်ပြည်သူနားလဲဖို့အရန်ရေးကြည့်ပြည်သူကသဘောမပေါက်ဘူးပြည်သူကအဲ့လိုမျိုးမသိဘူးဆိုလို့ချင်းဘသူ့မှာကယ်တင်ရှင်မထင်တဲ့ကယ်တင်ရှင်ကကိုကိုတိုင်းပဲကယ်တင်ရှင်ကကိုကိုတိုင်းပဲနော်ဟုတ်လားဘသူ့ကိုမှကယ်တင်ရှင်လို့မထင်နဲ့ဘသူ့ကိုမှကယ်တင်ရှင်လို့မမြင်နဲ့ကယ်တင်ရှင်ဆိုတာမရှိဘူးနော်ဘုရားသခင်ကလည်းကယ်တင်ရှင်မဟုတ်ဘူးကိုကိုတိုင်းပဲကိုကိုကိုကယ်တင်ရမှာကိုကိုတိုင်းကယ်တင်ရမှာဟုတ်လား25အခုမလုပ်လဲကိုကိုကယ်တင်လဲကျွန်တော်ကျွန်တော်ဒီလက်နက်ကင်ပြီးတော့ကျွန်တော်ကိုအနိုင်ကျင့်မှာကျွန်တော်ကြောက်တယ်နော်စစ်ခွေးတွေကဒီစစ်ခွေးတွေကလက်နက်ကင်ပြီးတော့ကျွန်တော်အနိုင်ကျင့်မှာကျွန်တော်ကြောက်တယ်လက်နက်ကင်ပြီးတော့ကျွန်တော်ကိုနှိပ်စက်မှာကျွန်တော်ကြောက်တယ်အဲ့တော့ဘာဖြစ်လဲကျွန်တော်လက်နက်ကင်တယ်ကိုကိုတိုင်းကကယ်တင်ရှင်ပဲကျွန်တော်လက်နက်ကင်ထားတဲ့အတွက်ကိုကျွန်တော်သွားတယ်အရှိထွက်တယ်ဒီကောင်လေးလက်နဲ့ပါတယ်ကျွန်တော်ဒီကောင်လေးကြောက်လို့ဒီကောင်လေးကျွန်တော်မကြောက်တော့ဘူးအရင်လိုမကြောက်တော့ဘူးမြို့မှာနေသလိုပေါ့နော်အငါ့ကိုနိုင်ကျင့်မလားဆိုပြီးဆိုရင်စိတ်တယ်မကြောက်တော့ဘူးမင်းပြစ်လေမင်းပြစ်ငါပြစ်မှာပဲမင်းမပြစ်လည်းငါပြစ်မှာပဲတွေ့ရင်ပြစ်မှာပဲအဲ့လိုမျိုးပေါ့အဲ့တော့ပြောချင်တာကကိုကိုတိုင်းကကယ်တင်ရှင်ပါပဲနော်ကိုကာကွယ်ရမယ်ကိုဘယ်လိုပြောရမလဲကိုကိုတိုင်းကကယ်တင်ရှင်ပဲကိုကကိုလောက်ရမယ်နော်ကိုမြင်မှရမယ်ဟုတ်လားတော်လိုင်းရို့တဲလေဝင်ကြည့်တော်လိုင်းကြချုံလို့မရဘူးတော်လိုင်းကြချုံရင်မရတော့ရင်ကြဆုံးလို့မရတော့ကျွန်တော်စိတ်မှာအဲ့ဒါပဲရှိတယ်တော်လိုင်းရှုံးမယ်ဆိုရင်လည်းကျွန်တော်တို့မရှိတော့ဘူးပဲတော်လိုင်းမအောင်ဘူးဆိုကျွန်တော်တို့မရှိတော့ဘူးမရှိဘူးဆိုနိုင်ငံခြားထွက်သွားမှာမဟုတ်ကျွန်တော်သေပြီလေရှင်းရှင်းတော်လိုင်းလုံးဝမအောင်တော့ဘူးမလားမအောင်တော့ကျွန်တော်စူဆိုင်လုပ်ပြမှာပဲရသလောက်ကျွန်တော်ခေါ်အောင်ရသလောက်ကျွန်တော်တတ်ပြမယ်ဒီကောင်လေးဒီလောက်ပဲကျန်တာကပြည်သူပဲနောက်ကျန်မှာပြည်သူနဲ့နောက် generation ပေါ့နော်ကျွန်တော်တို့တားစင်မြေးဆက်အဲ့မှာတားတားသမီးတွေကျန်မယ်အဲ့သူတို့ပဲသူတို့ကောင်းစေချင်လားဆိုးစေချင်လားအနောက်ထဲအာနာရှင်လက်သက်တွေမှာအာနာရှင်လက်နက်ပြပြီးအနိုင်ကျင့်တဲ့လူတွေရဲ့အောက်မှာထားခဲ့ခြင်းလားပေါ့နော်ဒါကပြည်သူတွေရွေးချယ်ရမှာပဲရှင်းရှင်းလေးပါဟုတ်တယ်နော်အဲ့လောက်ပဲအဲ့တော့ခုနကျွန်တော်ပြောခဲ့တာရှိတယ်အဲ့အရာတွေကိုကုညီလဲကုညီပေါ့ဟိုယုံကြည်လဲကုညီပေါ့မယုံကြည်လဲမကုညီနဲ့ပေါ့ကျွန်တော်ကတော့အစွမ်းကုန်လုပ်ပြီးသွားပြီကျွန်တော်တာဝန်ကျေသွားပြီတော်လိုင်းမှာကျွန်တော်လက်ပြလုံတယ်ကျွန်တော်တာဝန်ကျွန်တော်ကျေတယ်ကျွန်တော်လက်မထောင်လို့ရတယ်ဒါကြောင့်လဲကျွန်တော်နိုင်တဲ့လောက်ကျွန်တော်လုပ်ခဲ့ကျန်တာကတော့ပြည်သူနဲ့ပဲဆိုင်ကျွန်တော်လည်းမဆိုင်တော့နော်โอเคဒီလောက်ပါပဲအဲ့တော့ဟိုအားလုံးကိုနှုတ်ဆက်ပါတယ်ရေးတော့ဘောအောင်အောင်အောင်မယ်မအောင်လို့မရဘူးနော်အဲ့မဲ့အောင်မဲ့တိုင်မှာပြဿနာပေါင်းများစွာတော့ပြည်သူဘက်ကိုပဲရှင်းမှရအောင်โอเคဒီလောက်ပါပဲ